အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ Facebook Live Season ကိုစောင့်ကြောကြည့်ရှုနေကြတဲ့ Zee Fan မြန်မာ Facebook Fan တွေနဲ့ Healthy Life Facebook Fan တွေအကောင်လုံးမင်္ဂလာရှိသောနေ့ခင်ပါခင်ဗျာဒီနေ့ Facebook Live Season ကတော့ဦးစားပေးကြတက်ကြီးဘဝပြုစုစောက်ရှောက်သူများ၏အခမ်းအနားဆိုတဲ့ခေါင်းစဉ်နဲ့ဆရာကြီးကျွန်တော်တို့ရဲ့ပါမောက္ခဆရာကြီးဒေါက်တာဦးမြင့်ဟံမှနေ၍ဦးဆောင်ဆွေးနွေးဟောပြောသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီ Facebook Live အစီအစဉ်ကိုအမြဲတမ်းကျွန်တော်တို့ဒီတက်ကြီးရွယ်ဦးနဲ့ပတ်သက်တဲ့ကျမ်းမာကြီးကိုအမြဲတမ်းဒီကျမ်းမာကြီးအသိပညာများကိုဟောပြောပေးတဲ့ဆရာကြီးရလည်းအခုအစီအစဉ်ဖြစ်နေပါပြီ။ဆရာကြီးခင်ဗျမင်္ဂလာပါဆရာကြီးခင်ဗျမင်္ဂလာပါ။ဆရာကြီးခင်ဗျကျွန်တော်တို့ရဲ့ဒီ Facebook Live အစီအစဉ်လေးမစခင်မှာကျွန်တော်တို့ရဲ့ဟိုဆရာကြီးပြည့်တက်လေးပေါ့ဆရာကြီးခင်ဗျဒီ Facebook Fan တွေကိုဆရာကြီးနေနဲ့အမင်္ဂလာနနစ်ချင်းမှာနှုတ်ဆက်စကားလေးပြောကြပေးပါဦးဆရာကြီးခင်ဗျာကျွန်တော်အနေနဲ့ကတော့အားလုံးပေါ့နော်ဒီနေ့ကိုဗစ်ကာလအတွင်းမှာအားလုံးကိုရောစိတ်ပါကျန်းမာရှင်လန်းကြပါစေလို့ပထမဆုံးဆုတောင်းမေတ္တာပို့သအပ်ပါတယ်အဲ့တော့ကျွန်တော်ဇီဖမ်းဒီ Facebook page နေပေါ့ကျွန်တော်အနေနဲ့ရခင်ကလည်းဒီတက်ကြီးပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောတာတွေလည်းရှိပါတယ်အော်ဒီနေ့ကတော့ကျွန်တော်တို့ဒီအဓိကပေါ့လေဆရာတို့ကယ်ရာကောမှာပေါ့ပြုစုစောင့်ရှောက်သူတွေအတွက်ဆရာအနေနဲ့ဟိုအထူးဦးစားပေးပြီးတော့ပေါ့နော်သူတို့ဒီနေ့ဆောင်တင်တာရှောင်းတင်တာဒါလေးတွေဆရာအနေနဲ့ဆွေးနွေးတော့ဖို့ရှိပါတယ်ဆရာကြီးမင်္ဂလာပါဆရာကြီးအခုဆရာကြီးရေဒီ Facebook Live ခေါင်းစဉ်လေးကလည်းဆရာကြီးစိတ်ဝင်စားဖို့အရင်ကောင်းပါလေခင်ဗျဟိုဦးစားပေးကြတက်ကြီးဘဝဆိုတော့ဆရာကြီးခင်ဗျဟိုဘာဖြစ်လို့များဒီလိုခေါင်းစဉ်ကူမှာပေါ့နော်ဦးစားပေးကြဆိုတဲ့ဟိုအရင်ကို highlight လုပ်ထားပြီးတော့ဆရာကြီးနေနေဒီလိုမျိုး Facebook Live ကိုဟိုလုပ်ရတဲ့ဆိုတာလေကျွန်တော်တို့ရှင်းပြပေးပါဦးဆရာကြီးခင်ဗျဟိုကျွန်တော်အနေနဲ့ကတော့ပထမဆုံးဒီတက်ကြီးပုံကိုပေါ့တက်ကြီးပုံကိုတွေရဲ့ပမာဏပေါ့ဒီလူကြီးများပြလာတာကိုဒါကဘာနဲ့အဟွမ်းတွေ့နေရပါတယ်အဲ့တော့ကျွန်တော်တို့ဗမာပြည်မှာလည်းလူတရားမှာ10ရောက်ပတ်ဝန်းကျင်ခန့်ကဒီအသက်60နဲ့အထက်တက်ကြီးပုဂ္ဂိုလ်ပိုင်းတွေဖြစ်လာပါတယ်အဲ့တော့တက်ကြီးပိုင်းတွေများလာတော့ဆရာတို့ရဲ့ဒီဈေးပတ်ဝန်းကျင်မှာရောเนาะဆရာတို့မိသားစုတွေမှာရောဒီတက်ကြီးပုဂ္ဂိုလ်တွေနဲ့ပတ်သက်တဲ့ဈာမကြီးလူမှုရေးကိစ္စရပ်တွေကရေးပါလိုက်အခမ်းကဏ္ဍပါလာပါတယ်ဒါအပြင်ဆရာတို့ခံမှန်းတာပေါ့เนาะအဲ့တော့နောက်2050ဆိုရင်ဆရာတို့ဗမာနိုင်ငံမှာလူ၄ယောက်မှာတယောက်ကတက်ကြီးပုဂ္ဂိုလ်ကြီးဖြစ်လာမှာဖြစ်ပါတယ်အဲ့တော့တက်ကြီးပုဂ္ဂိုလ်ကြီးများလာတာဒါနိုင်ငံအတွက်လည်းဝန်တာစရာကောင်းပါတယ်ဒါကျမ်းမာရေးဆောင်ရှောက်မှုကောင်းငယ်ဒီလက္ခဏာတရားဖြစ်သလိုတစ်ဖက်ကလည်းမွေးဖွားမှုတွေကြာဆင်းလာတာဖြစ်ပါတယ်အဲ့တော့အဲ့ဒီနေရာမှာဆရာတို့ဒီ population မှာကြည့်လိုက်ရင်နော်ဟိုတက်ကြီးပုံကိုဆိုတာတော့ရေဘူအားဖြင့်တော့ဆရာတို့မိခိုခံတဲ့ဘဝပေါ့နော်မိခိုခံတဲ့သူတွေများတယ်အဲကြံတဲ့အကုန်ထုတ်စွာလုံအားလုံးပေးနိုင်တဲ့သူတွေကြတော့တဖြည်းဖြည်းနဲ့နည်းပါလာတယ်ပေါ့နော်ဒီအုပ်စုကနည်းလာတယ်သူကတက်ကြီးတွေကများလာတယ်အဲ့တော့ဘာဖြစ်နိုင်လဲဆိုတော့နိုင်ငံရဲ့စီးပွားရေးလူမှုရေးတွေအပေါ်မှာတက်ဝင်လာအတက်ရောက်မှုရှိမယ်ပြောင်းလဲမှုတွေရှိလာမယ်ဒါကြောင့်မို့ဆရာတို့ဒီတက်ကြီးတွေရဲ့ဘဝကဒီလူမှုစည်းဝါးဘဝရောဆရာတို့ကျမ်းမာရေးစောင့်ရှောက်မှုအရာရောဒါနိုင်ငံနေအနေနဲ့ပေါ့နော်ဒါမိသားစုတစ်ခုချင်းတော့၎င်းမိမိရဲ့ဘေးပတ်ဝန်းကျင်လူမှုပတ်ဝန်းကျင်မှာတော့၎င်းနိုင်ငံနေအနေနဲ့တော့၎င်းအကဘာကြီးအနေနဲ့၎င်းဒါပြင်ဆင်ပြီးတော့ဟိုဆောင်ရွက်ကြဖို့လိုလာပါတယ်ဒါကြောင့်လည်းရေးကြည့်ရလို့ဆရာအနေနဲ့ပြောခြင်းဖြစ်ပါတယ်နောက်တစ်ချက်ကတော့လည်းဆရာတို့ဒီကမ္ဘာကျန်းမာရေးဖွဲ့ပေါ့လေ WHO ကဒီ2020အနေနဲ့2030ကို decadeof healthy aging ဆိုပြီးတော့ဆယ်နှစ်တာကာလကိုသတ်မှတ်ပြီးတော့တောင်နှိုးဆော်ပြီးတော့ဒီတက်ကြီးပုံကိုတွေနဲ့ပတ်သက်ပြီးတော့ကျမကြီးရဆောင်းလျှောက်ဖို့ဒီကျမကြီးဆိုင်ရာပညာရှင်တွေเนาะကျမကြီးအသိပညာရှင်အတတ်ပညာရှင်တွေကိုလည်းတစ်ဖက်ကနေပြီးတော့ပို့ပြီးတော့လေ့လာကျမ်းဝင်အောင်တစ်ဖက်ကလည်းလှုပ်ဆောင်နေတယ်တစ်ဖက်ကလည်းမိသားစုတွေပေါ့မိသားစုတွေကအဓိကဆရာတို့လူကြီးတွေကိုကျမကြီးဆောင်းလျှောက်ရတဲ့အတွက်သူတို့တွေလည်းပို့ပြီးတော့ဒီဆနစ်တကြားနဲ့ကျောင်းကျောင်းဝင်ဝင်စောင့်ရှောက်နိုင်အောင်ဆိုပြီးတော့ဒါဆောင်ရွက်နေတာတွေလည်းရှိပါတယ်ဒါကြောင့်မို့ဆရာအနေနဲ့တက်ကြီးဘဝကအရေးကြီးတယ်နော်ထိုနည်းသူစွာပဲဒီတက်ကြီးတဲ့လူတွေကိုစောင့်ရှောက်နေတဲ့ဒီမိသားစုတွေပေါ့နော် formal care informal care ပေါ့အားလုံးပေါ့လीသူပြုစုစောင့်ရှောက်တဲ့သူတွေအားလုံးရဲ့အခမ်းအနားကလည်းဆရာအရေးကြီးပါတယ်ဒါကြောင့်မို့ဆရာအနေနဲ့ဒီနေ့အစီအစဉ်မှာတက်ကြီးဘဝတွေကိုဆရာတို့တက်ကြီးပုံကိုယ်တွေဦးစားပေးဖို့လိုနေပြီ
ဒီနေ့ပြည်သူ့ဆောင်ရှားသူတွေရဲ့အခမ်းအနားလေးလုံစာအရေးပါလာပြီသူတို့ကိုလည်းဆရာတို့အဲကြီးစုကိုတင်ပြီးဆိုပြီးတော့ဆရာအနေနဲ့ယူဆလို့ဒီနေ့အဲ့ခေါင်းစဉ်လေးနဲ့ဆရာတို့ဆွေးနွေးဟောပြောသွားမှာဖြစ်ပါတယ် Okay ဆရာကြီးဒီစုတင်မှာလည်းဆရာကြီးခင်ဗျအဲ့တော့ဆရာကြီးကျွန်တော်လေဟိုတိကျတဲ့မိဘတစ်ခုကဟိုဆရာကြီးတို့ခုနပြောတဲ့တက်ကြီးဘဝဆိုတော့လေဘလို့အရွယ်လေးမှာစပြီးတော့အဲအလူတယောက်ရဲ့အသက်အရွယ်ဘလောက်ဆိုရင်တက်ကြီးတယ်လို့ခေါ်နိုင်မလဲပေါ့ဆရာကြီးရဲ့နောက်ထပ်တစ်ခုကတော့ဒီလိုမျိုးတက်ကြီးတဲ့သူတွေကိုဘာဖြစ်လို့များဇနစ်တကျဒီပြုစုစောက်ရှောက်ပေးဖို့အထူးလိုအပ်တယ်လို့ကျွန်တော်သ
ဆိုနိုင်ပါတယ်အဲ့တော့အဲတချို့တတ်မှတ်ချက်တွေကတော့65နှစ်ကျော်မှတခြားပေါ့နော်ဒီစီးပွားရေးလူမှုရေးတခြားတတ်မှတ်ချက်တွေမှာအကျုံးဝင်တာတွေလည်းရှိပါတယ်အဲ့တော့ရေးပွားခြင်းတော့60ကျော်တယ်ဆိုတော့ကြာတကြီးရတကြီးပုဂ္ဂိုလ်တကြီးရလို့တတ်မှတ်လို့ရတယ်အဲ့တော့ဒီတကြီးရတွေရဲ့ဟာတဘာဝဖြစ်စဉ်ရပြောင်းလဲမှုတွေဖြစ်လာတယ်ပေါ့လေကျားတို့ဒီ aging process ပေါ့အသက်ကြီးလာရင်ဒါတက်ကြီးလို့ပြောင်းလဲမှုတွေဖြစ်လာတယ်เนาะအဲထုံနည်းပြသွားပဲတက်ကြီးတဲ့ပုံကိုယ်တွေကကျားတို့ဒီနေ့ကတော့အဓိကကျန်းမာရေးအကြောင်းအဓိကပြောကြမယ်ဆိုတော့လေဒီကျန်းမာရေးရှုထောင့်ကနေကြည့်ရင်တက်ကြီးတဲ့ပုံကိုယ်တွေကမိမိတို့အသက်ကြီးလာတာနဲ့အမျှယောဂထူပြောလာတယ်ပေါ့เนาะထူပြောလာတဲ့အခါမှာဒီယောဂညာပြလာတဲ့ယောဂတွေနဲ့နေတဲ့တက်ကြီးပုံကိုယ်တွေကိုစောင့်ရှောက်ရတဲ့မိသားစုတွေမှာလည်းအခက်အခဲတွေအများကြီးဖြစ်လာနိုင်တယ်အဲ့တို့ရဲ့ဝင်ငွေပိုင်းရောလိုအားပိုင်းရောဒါတွေဆုံးရှုံးမှုတွေရယ်ဖြစ်လာနိုင်လေပေါ့နော်အဲ့မှာဒီမှာဆရာတစ်ချက်လေးပြောချင်တာကဘာလဲဆိုတော့ဆရာတို့60ကျော်ရင်စောစောဆရာပြောသလိုပေါ့တက်ကြီးလို့တတ်မှတ်တယ်ပေါ့ဒါပေမဲ့သူ့ segment လေးတွေအုပ်စုလေးတွေခွဲရင်အလင်းညာညားပြားပြီးတော့တူပွားနေတာအသက်80ကျော်တော့80ကျော်ဆိုရင်ဒါရေဘူးအားဖြစ်တော့နော်80 85ကျန်းကျန်းမာမာဖြစ်နိုင်သေးတယ်ဒါ80ကျော်ဆိုရင်တော့များသောအားဖြင့်တော့ဒီယောဂတွေကလည်းပိုများလာတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့ဒီတက်ကြီးတဲ့အပိုင်းမှာလေများလာတဲ့အပိုင်းမှာလေဒီအုပ်စုကအလျင်မြန်များပြားနေတယ်ဆရာတို့ဗမာနိုင်ငံကလည်းဒီအရှိတောင်အရှာနိုင်ငံများနီးတူပေါ့နော်အလျင်မြန်များပြားနေတဲ့အုပ်စုတွေမှာပါတယ်ပေါ့အဲ့တော့နိုင်ရှင်ကြည့်ရင်ဒီအနောက်နိုင်ငံတွေတခြားဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေကဒီလောက်မများတော့ဘူးပေါ့နော်သူတို့ကနောက်တက်ကြီးအုပ်စုတွေများလာတဲ့အတွက်လည်းသူတို့ကကြိုတင်ပြင်ဆင်မှုတွေအများကြီးရှိပါတယ်ရှိတော့ဆရာတို့ဗမာနိုင်ငံအနေနဲ့ဆရာတို့ဒီcommunity ပေါ့လေလူလူပါဝင်ခြင်းရရောဒါနိုင်ငံရရောပပောင်းဆိုတာနေဆရာတို့ပြင်ဆင်မှုလူနေပါတယ်ဒီအုပ်စုကိုပေါ့နော်ပြုစုဆောင်ရှောက်ဖို့အများကြီးလိုအပ်တာတွေရှိနေပါတယ်ဆိုတာဆရာအနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျဆရာကြီးဒီနေ့ဒီ Facebook Live ခေါင်းစဉ်မှာဆရာကြီးပေးထားတဲ့ခေါင်းစဉ်အောက်မှာပေါ့နောက်တစ်ခုပါလာကဒီပြုစုဆောက်ရှောက်သူများဤအခန်းကဏ္ဍဆိုတာလေးတစ်ခုပါပါတယ်ခင်ဗျအဲ့တော့ဆရာကြီးခုနပြောတဲ့အထက်မှာဒီတက်ကြီးတဲ့သူတွေကလည်းများနေပြီးတော့သူတို့တွေကိုလည်းပြုစုပေးမဲ့သူတွေအတွက်ကလည်းအရေးပါလေအဲ့တော့ကျွန်တော်ဒီ Facebook Live ပြောနေရင်မှာကျွန်တော်ခေါင်းထဲမှာဘာပေါ်လာလဲဆိုတော့ဟိုဆရာကြီးမေးချင်တဲ့မိခေါ်တစ်ခုပါပဲခင်ဗျာတစ်ခုကတော့ဒီတက်ကြီးတဲ့အသူတွေမှာပေါ့အဲအဲ့အုပ်စုတစ်ခုကတော့ယောဂမရှိတဲ့တက်ကြီးတဲ့အုပ်စုတစ်ခုရှိမင်းဒါမှမဟုတ်ဘူးဆိုရင်တက်ကြီးပြီးတော့ဒီအိယာဖျာကက်ဖြစ်ပြီးတော့နေမကောင်းဖြစ်ပြီးတော့လုံးဝဒီအိမ်မှာရှိတဲ့ဒီပြုစုသူတွေကိုလုံးဝကို 100% မိခိုနေရတဲ့ဒီလိုမျိုးအဲတက်ကြီးတဲ့အုပ်စုတစ်ခုဒီလိုမျိုးအုပ်စုတစ်ခုကိုကျွန်တော်ကပြင်းမြင်လိုက်တဲ့အခါကျတော့ဆရာကြီးခင်ဗျဒီလိုမျိုးဒီအသိဝယ်ကြီးတဲ့သူတွေမှာယောဂါရှိတဲ့အုပ်စုတော်လကောင်ယောဂါမရှိတဲ့အုပ်စုတော်လကောင်ရေပုံရအားဖြစ်ပေါ့ဒီလိုမျိုးအိမ်မှာပြုစုစောက်ရှောက်ပေးနေတဲ့သူတွေဟာဘယ်လောက်ထိအရေးပါလဲခင်ဗျဆရာကြီးခင်ဗျအဲပုံမှန်သွာလာလှုပ်ရှားနေတဲ့သူတွေတက်ပေါ့နော်အဲ့ဒီစောစောပြောသလိုအုပ်စုတစုပေါ့လေတချို့ကြတော့လည်းအိယာတွေလဲနေတယ်ပေါ့တချို့ကြလည်းဒီကြားထဲမှာပေါ့နော်ဟိုအတန်အသင့်ဒီကုညီပေးမဖို့လူတဲ့အုပ်စုကအမျိုးမျိုးရှိနိုင်ပါတယ်ဆရာဆိုလိုတာတော့ spectrum ကတော်တော်ကျေပြတ်နေပေါ့လीเนาะအဲ့တော့အခုလဲဒီကျန်းကျန်းမာမာနဲ့ဒီစီးပွားရေးလူမှုရေးလုပ်ငန်းတွေမှာလုပ်နေတဲ့ဒီ80ကျော် 80 ပတ်ဝန်းကျင်တက်ကြီးပုံကိုယ်တွေလည်းအများကြီးရှိပါတယ်ဒါလည်းဝန်တာစရာကောင်းတယ်ပေါ့ထို့နည်းတူသာပဲဒီယောဂပေါင်းစုံနဲ့မိသားစုပေါ်မှာမိခိုနေရတဲ့လူတွေလည်းအများကြီးရှိနေပါအဲ့တော့ဆရာအားလုံးအတွက်ပေါ့နော်ရေးဘူးအားဖြင့်တက်ကြီးတဲ့လူတွေရှိတဲ့မိသားစုတွေမှာဘာတွေတည်ထားတင်လဲဆိုတာပေါ့เนาะဘာတွေသူတို့တည်ထားတင်လဲဆိုတာလေးကိုဆရာအနေနဲ့နည်းနည်းရှင်းပြခြင်းပါတယ်အဲ့တော့ရေဘူအားဖြင့်တော့ဆရာတို့တက်ရွယ်ကြီးလာရင်မိသားစုတွေမှာเนาะအကူအဖွားတွေရှိတယ်ဆရာတို့ကတော့ဟိုတိုက်တိုက်ဝင်ဝင်နေတတ်တဲ့ဒလီထုံးစံရှိတာဟုတ်ရှိတော့ဒါတွေရှိမယ်တမိတွေရှိမယ်ကြီးတွေရှိမယ်ပေါ့เนาะစသဖြင့်ရှိအဲ့တော့ဒီအသက်ကြီးတဲ့ပုံကိုယ်တွေကညာတော့အဖြစ်ဆရာတို့
သူတို့ဆရာတို့ပြောရင်ဟိုယောဂလက္ခဏာတခုပေါ့လေသူတို့နေမကောင်းမှုခံစားရတာတခုရှိရင်အလွယ်တကူပြောပြလို့မရှိဘူးပေါ့ဒါဆရာရဲ့ဒီလူနာတွေကြည်နေတယ်မိသားစုတွေနဲ့လည်းရှိတော့ဘာဖြစ်လို့မကြည်လဲပြောလဲဆိုတော့ဩဒီသားတွေတမီးတွေကအလုံများကြပါတယ်လေငါမီးတွေကြောင်းသွားဖို့ကိစ္စတွေလုပ်နေတယ်သူတို့တွေစီပွားရေးကလုံပန်းတွေလူမှုရေးမှာပါဝင်ကြတယ်ဆိုတော့အဲ့ဒါလေးကိုသတိထားတင်ပါတယ်နော်သူတို့ကလွယ်လွယ်ကူကူနဲ့မပြောကြဘူးပေါ့နော်မပြောကြတာဒါဆရာတို့ပြောရရင်တော့အာနာတယ်ပေါ့နော်မိသားစုကအာနာလို့မပြောဘူးဆိုတာဒါလည်းရှိတယ်နောက်တစ်ခုကဘာလဲဆိုတော့ဆရာတို့ဒီဆရာတို့ပြည့်စုံဆောင်ရှောက်တဲ့ဒီကိုနိုင်ကအသက်ကြီးလို့ဖြစ်တာတဲ့လက္ခဏာနဲ့ဆရာယောဂကြောင့်ဖြစ်တဲ့လက္ခဏာပေါ့နော်ဒီဟာနှစ်ခုကရောပြွန်းနေတယ်ပေါ့နော်ရောပြွန်းနေတယ်ဆိုတော့ဟိုဥပမာအဖြစ်ပေါ့လေဆရာဥမာခါနာတယ်ပေါ့ဟိုလမ်းလျှောက်တာနှေးလာတယ်နော်လမ်းလျှောက်တာအဘအဖိုးကနှေးလာတယ်နှေးလာတာဟောအသက်ကြီးလာယူပဲနှေးလာတယ်ပေါ့နော်လှုပ်ရှားမှုတွေမတွက်လက်တော့ဘူးဒါဒီလိုအဖြစ်တော့ဒါအသက်ကြီးတာပေါ်မှာမူတည်ပြီးတော့ဆရာတို့ကပုံချလေးရှိတာပေါ့เนาะဒီလိုဖြစ်တာဒါပေမဲ့တကယ်တမ်းကဒီအဘလမ်းလျှောက်တာနှေးလာတာဥပမာအဖြစ်ပေါ့เนาะပါကင်ဆန်နီစမ်လို့ဒါဗမာလိုတော့မျိုးသူမျိုးဘာသာပြန်လို့ရတွက်ချဘာသာပေါ့เนาะဒီလိုယောဂရဲ့အစလဲဖြစ်နိုင်တယ်ဖြစ်နိုင်တော့ဆရာတို့ကဘာဟုတ်တတိထားရမလဲဆိုတော့ယောဂကတော့ဘေးယောဂမဆိုဆရာတို့စောစောတိလေးကောင်းနေပဲပေါ့เนาะစောစောကဒီယောဂများကိုဆရာတို့ကရိပ်စားမိရင်ကုသမှုတွေရှိမယ်เนาะအဲ့ဒါဆိုရင်တော့ဒီအဲ့ရဲမှာလဲတဲ့ဒီမလုံရှားမသွားလာနိုင်တဲ့အချင်းချင်းမဟုတ်ဘဲနဲ့ဆရာတို့စိတ်ပညာသဘောရကုသပံ့ပိုးလို့ရတာကြီးရှိပါသူနည်းလူပဲခါနာတယ်ပေါ့နော်အာယိုဂျီပေါင်းရှိတယ်စသဖြင့်ယိုဂျီပေါင်းယောဂါရှိတယ်ခါကနာနေတာပဲတက်ကြီးတော့လဲနာတာဒါပေမဲ့တခါတလေဆရာတို့တွေ့ရတယ်ဒီခါနာတာကနော်ဒီကင်ဆာယောဂါတစ်မျိုးမျိုးကနေပြီးတော့ခါယူကိုပြန့်ပြီးတော့နာတာမျိုးလဲဖြစ်တတ်ပါတယ်ပေါ့နော်ဒါဥပမာလေးတွေပါအဲ့တော့ဆရာတို့ဟိုခုခုပေါ့နော်ယောဂလက္ခဏာတခုပြောင်းလဲမှုတခုဖြစ်လာရင်ဆရာအနေနဲ့ကြံပေးချင်တာကတော့ဒီတက်ကြွနားလေတဲ့ဆရာဝန်အနေနဲ့ပြသကုသဖို့လူတယ်ပုံမှန် check up လုပ်ဖို့လူတယ်ဒါလေးတွေကိုဆရာအနေနဲ့ပြောချင်ပါတယ်နောက်တစ်ခုကတော့ဒီကိုဆရာတို့ရေးပါတာလေးတခုပေါ့ဆရာတို့ကယောဂတခုအမှနှလုံးယောဂရှိတယ်ပေါ့နော်သွေးတူယောဂရှိတယ်စီးကျူယောဂရှိတယ်ဆိုဒီယောဂတွေပေါ်မှာပိုးပြီးတော့အာယုံထားတာပေါ့ဒါလည်းသဘာဝကြပါတယ်ဒါပေမဲ့ဆရာတို့ရဲ့ပြည့်စုံဆောင်လျှောက်သူတွေသိရမှာသိတဲ့နာတော့ဆရာတို့အခုနောက်ပိုင်းမှာတကြီးရဲ့ဟိုဒီကြည့်တဲ့အခါမှာ functionality ပေါ့နီသူတို့သွားလာလှုပ်ရှားနိုင်မှုကိုဆရာတို့ကဦးစားပေးပါတယ်เนาะအဲ့တော့နှလုံးယောဂါကောင်းနေရစီးကျူယောဂါဘလောက်ကောင်းကောင်းသူကဒူးနာပြီးတော့လမ်းမလျှောက်နိုင်ဘူးမျက်စိမကောင်းလို့လမ်းမလျှောက်နိုင်ဘူးနားမကောင်းလို့သူ့မှာအခက်အခဲဖြစ်နေတယ်ဆိုရင်ဒီသူ့ရဲ့ပြည့်စုံတဲ့ဘဝကိုရမှာမဟုတ်ဘူးပေါ့เนาะမိသားစုရဲ့ဆောင်ရှောက်မှုတာဝန်ကလည်းပိုလာမှာအဲ့တော့ဟိုမျက်စိပါဝါလေးချိန်နာအစเนาะနားကိုတိုင်းနာအစသူတော့ပုံမှန်စစ်တာလေးရအစတော့နောက်ပိုင်းသူတို့အစားစားတဲ့ခါမှလေဒီတွားကြောင့်မစားနိုင်တာတွေလည်းရှိတယ်အဲ့တော့ဒါလေးတွေကိုရေးကြည့်ပါတယ်အဲ့တော့စုပေါင်းစပ်ပေါင်းပေါ့နော်အကုန်လုံးကိုဆရာတို့ကအာယုံထားပြီးတော့ view site ပြီးတော့ဒါလေးတွေကိုဖြည့်ဆည်းပေးလိုက်တာကနော်ဒီဆရာတို့ယောဂတကူတွေကိုပုံအောပြီးတော့ကုတာထက်ပို့ပြီးတော့အကျိုးများတယ်ဆိုတာဆရာအနေနဲ့ပြောချင်ပါတယ်โอเคဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာအဲဆရာကြီးပြောလဲတဲ့ live feed time မှာလည်းကျွန်တော်အမြင်နဲ့ကြားဖူးပါလေခင်ဗျာတက်ကြီးတဲ့သူတွေမှာမျက်စိနားတွားဒီသုံးခုလေအထူးပဲ view site ပြဖို့လို့လဲဆိုတာလဲဆရာကြီးရဲ့ live feed မှာကျွန်တော်အမြင်နဲ့နားဆင်ရပါလေခင်ဗျာခုဆရာကြီးကျွန်တော်အခုမေးချင်တယ်မေးခေါ်ကတော့ဆရာကြီးခုနပြောတဲ့တက်ကြီးတဲ့သူတွေပေါ့ဆရာကြီးရဲ့တက်ကြီးတဲ့သူတွေဟာယောဂမဖြစ်အောင်အမမဘူးဆိုရင်ကျမ်းမာအောင်ပေါ့ဒီအိမ်မှာနေရဲ့အိမ်မှာရှိနေတဲ့ပြုစုစောက်ရှောက်ပေးတဲ့သူတွေဟာရောဘယ်လိုမျိုးအထူး view site ပေးဖို့လိုလဲဆိုတာကိုကျွန်တော်တို့ကိုဆရာကြီးနိုင်ညွန်ပေးပါဦးဆရာကြီးခင်ဗျာအဲကျွန်တော်တို့အရင်လဲကျွန်တော်တို့တော်တော်များများပြောခဲ့ပါတယ်အဲဒီ Facebook live မှာလည်းပြန်ကြည့်လို့ရပါတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့အဲ့တော့ဆရာတူတူပဲပြောရမယ်သူများသောအားဖြင့်တော့တိပြီးတော့မလိုက်နာနိုင်တာတွေကပုံများတယ်ပေါ့နော်အဲ့တော့ပုံမှန်လေးချင်ကလှုပ်တင်တယ်ဒါငငယ်ရွယ်တွေကစတင်တယ်နော်အသက်ကြီးတဲ့အခါမှာကျတို့ဘုံနဲ့အသက်ကြီးမှကျမ်းမာခြင်းလို့ကောက်ပြီးတော့လှုပ်တာမျိုးတဲ့ငငယ်တွေကဒီဟာဆင်ဆင်လာရကိုလက်လှုပ်ရှားလေးချင်ကန်းလေးလှုပ်တာပို့ပြီးတော့အကျိုးများပါတယ်ဒါပေမဲ့ဒီနေရာမှာဆရာပြောချင်တာကတော့ဘယ်အချိန်မှပဲစစလေးချင်ကန်းပေါ့ကိုလက်လှုပ်ရှားမှုကိုပြုလုပ်ရင်နော်အကျိုးရှိရာကြီးပါပဲနော်အသက်80မှစလုပ်လေရတယ်85မှစလုပ်လေရတယ်အဲ့တော့အဲ့ဒါကဘာလဲဆိုတော့ဆရာတို့ဒါကတော့ဆရာတို့အလွတ်သဘောပြောနေတာမဟုတ်ပါဘူးဆရာတို့မှဒါမှဒီ evidence base အများကြီးရှိပါတယ်เนาะအဲ့တော့ကိုလက်လှုပ်ရှားလုပ်တင်ပါတယ်မိသားစုကပြုစုဆောင်ရှောက်တဲ့သူတွေကလည်းအားပေးတင်ပါတယ်အထူးသဖြင့်ပေါ့ဆရာတို့မိသားစုတွေတို့မှာနှမျိုးတွေ့ရတယ်ပေါ့တချို့ကတော့ over protection ပေါ့เนาะတခုလဲမှာဆိုလို့တို့ဘာလို့ဒါလေးတွေရှိတယ်တချို့ကြတော့လေညံဆန်စီကျင်တာပေါ့သူလုံနေရတာဖြည်းဖြည်းချင်းလုံနေရတာကိုညံဆန်သွားအောင်ပံ့ပိုးလိုက်တာပေါ့အဲ့တော့ဆရာပြောချင်တာကကိုလက်လှုပ်ရှားလေးချင်းကဟိုလွေတာလမ်းလျှောက်တာလုပ်ပါเนาะ
ိတ်မလုံနိုင်တဲ့လူပေါ့နော်သူတို့တင်တဲ့ကလတ်ထိုင်မှာလည်းလုံလို့ရတယ်လေခြင်းကနေရှိတယ်အဲ့ရဲမှာလည်းလုံလို့ရတယ်လှုပ်ရှားမှုတစ်ခုကလုတ်ကိုလုတ်သိမ်းပါတယ်အနောက်ဟိုဆရာတို့ဒီပြည်သူစောင်းရှောက်သူတွေကတော့ဥပမာအဖြစ်ဟိုသူတို့လုံနိုင်တဲ့အပိုင်းကိုအားပေးသိမ်းပါတယ်နော်အချိန်တော့ပေးရတာပေါ့နော်အဲ့ရတဲ့အထတယ်သူအထမှာအဲ့ရတဲ့ကနေထိုင်နေတိတော့သူထိုင်နိုင်တယ်အဲ့ဒါဆိုထိုင်မိစီထားတဲ့နေရာမှာနည်းနည်းလေးအခက်ခဲရှိရင်အဲ့နေရာလေးမှာကူလိုက်နော်ဆရာတို့ကအဲ့လိုလေးဖြစ်စေခြင်းပါတယ်ဒီလိုလေးကပို့ပြီးတော့အကျိုးရှိတယ်ပို့ပြီးတော့တာသွားတယ်ဆိုတာလည်းဆရာတို့တွေ့ထားပြီးသားပါအဲ့တော့အဲ့နေရာမှာလေ့ကျင့်ခန်းမှာဆရာပြောချင်တာနောက်နှစ်ခုကတော့ဆရာတို့ strength training ပေါ့နော်အဲ့ဒီကြက်သားတွေကတက်ကြီးလာရင်ဆရာတို့ကြက်သားတွေကကြုံလှီလာတယ်နော်နောက်အားယော့လာတယ်အားယော့လာတယ်ယော့လာတဲ့အားကိုဆရာတို့က strength ပေါ့လေဒီပုံဒီပုံမှန်အလေးတင့်တင့်နဲ့အလေးလေးနဲ့လေ့ကျင့်ခန်းလေးလုပ်တာလေတင့်လျှော်တဲ့လုပ်ငန်းဖြစ်ပါတယ်အဲတင့်လျှော်တဲ့ဟိုနီလန်တစ်ခုပေါ့နောက်တစ်ခုကဘာလဲဆိုတော့ဆရာတို့flexibility ပေါ့လေပျော်ပြောင်းမှုရှိအောင်เนาะပျော်ပြောင်းမှုရှိမှလည်းသူ balance ပေါ့ဟန်ချက်ကိုထိနိုင်ရတယ်ဒါမှမဟုတ်တက်ကြီးတဲ့နေရာမှာချော်လဲတာတွေเนาะလဲကြတာတွေဒါတွေမဖြစ်နိုင်ဘူးပေါ့เนาะဒါတွေကိုနည်းပါးသွားနိုင်အဲ့တော့ဆရာအနေနဲ့ဒီ strength training နဲ့အလေးလေးနဲ့လေ့ကျင့်ခန်းလုပ်တာတွေရှိတယ်နောက်တစ်ခုကတော့စောစောပြောရဲ flexibility တွေပေါ့ကောင်းလာတော့အခု yoga တို့ tai chi တို့เนาะအဲနောက် wushu တို့ဒါလေးတွေပေါ့ပေါ့ပါပါလုပ်တာလေးတွေเนาะဒါလုပ်နိုင်သလောက်လုပ်တာလေးတွေလည်းအကျိုးရှိပါတယ်ဒါအပြင်ဘာလုပ်တင်လဲဆိုတော့ဆရာတို့ balance training အတွက်ပေါ့နော်ခံချက်ညီအောင်ပေါ့လေဒါတွေလည်းလုပ်တင်တယ်ပေါ့နော်ဒီကအဲ့ဒီလေ့ကျင့်ခန်းတွေကတော့ဆရာတို့ပြောရရင်တော့ဆရာ YouTube တို့ဘာတို့မှလည်းအများကြီးရှိနေပါပြီဒါဆရာဒီနေ့တော့ဟိုအကျယ်မပြောတော့ပါဘူးဒါလေ့ကျင့်ခန်းလုပ်တင်တယ်နောက်တစ်ခုကတော့ဆရာတို့ဒီကာဝယ်အပိုင်းမှာပေါ့နော်အဲဆရာကာဝယ်ဈေးတွေကြောင်းနည်းနည်းပြောခြင်းတယ်ကာဝယ်ဈေးတွေကဘာလဲဆိုတော့ဟိုအသက်ကြီးလာတဲ့အထူးသဖြင့်ယောဂတွေတိတ်များတဲ့သူတွေပေါ့နော်စီဂျူရှိတဲ့နှလုံးသွေးတို့အကြောက်ကယောဂရှိတဲ့လူတွေကကာကွယ်ဆေးတွေထိုးတင်ပါတယ်။အဲဒီအချိန်ခါနဲ့သူဆရာတို့ flu vaccine တွေရှိတယ်၊ pneumonia vaccine တွေရှိတယ်ပေါ့နော်။ဒါတွေကဟို vaccine ဆိုရင်ဆရာတို့ကများသောအားဖြင့်တော့ကလေးတွေပဲပြေးမြင်ကြတာပေါ့။ကလေးတွေပဲထိုးရတဲ့ရာလို့ထင်တယ်။မဟုတ်ပါဘူး။လူကြီးတွေလည်းထိုးတင်ပါတယ်။သူသဖြင့်စောစောကလူယောဂဒီထူပြောတဲ့ပေါ့နော်။ယောဂများတဲ့လူအဲ့ရတဲ့မှာလဲနေတဲ့လူတွေကိုလည်းစောစောကဆရာပြောတဲ့ vaccine တွေထိုးတင်ပါတယ်။အဲသူများနိုင်ငံမှာတော့ဒီ herpes ပေါ့လေရေယုံ vaccine ကိုလည်းထိုးနေကြပါတယ်เนาะရေယုံကလည်းတခါလေးသူကတိတ်ပြီးတော့အားနေတဲ့လူတွေမှာဖြစ်တဲ့အခါမှာအရန်နာကျင်ပြီးတော့ဒုက္ခအများကြီးပေးပါတယ်အဲရေယုံ vaccine ကတော့ဆရာတို့ဒီမှာတော့တိတ်မရှိလာသေးဘူးပေါ့เนาะဓာတ်တွေထိုးနေရသည်ရှိတယ် tetanus နဲ့ပတ်သက်ပြီးတော့ဆယ်နှစ်တခါထိုးတင်နေပေါ့เนาะအဲ့တော့ခြုံပြောရင်ကာကွယ်ဆေးကိုလည်းဆရာတို့ပြုစုဆောင်ရှောက်တဲ့သူတွေသတိထားပါမိုးရာသီစောင်းရာသီဒီအဖြစ်များတဲ့ရာသီမှာမိမိရဲ့မိဘအဖိုးအဖွားတွေကိုကာကွယ်ဖို့ဒါလေးတွေကိုလည်းဆရာတို့ဆောင်ရွက်တင်ပါတယ်လို့ဆရာအနေနဲ့ပြောခြင်းပါတယ်။ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျ။အဲဆရာကြီးပြောလိုက်တဲ့အထက်မှာပေါ့နော်ဒီတက်ကြီးတဲ့သူတွေရောဂါလေးမရအောင်နေကောင်းချမ်းသာအောင်အဓိကဆရာကြီးပြောသွားတဲ့အထက်မှာတော့အပိုင်းနှစ်ပိုင်းပေါ့ဆရာကြီးခင်ဗျာ။တစ်ခုကတော့လေ့ကျင့်ခန်းလေးလုပ်ဖို့လိုတယ်။တစ်ခုကတော့လိုအပ်တဲ့ကာကွယ်ဆေးလေးထိုးဖို့လိုတာကိုကျွန်တော်အမှတ်သားရပါလဲဆရာကြီးခင်ဗျာ။အဲကျွန်တော်လေးဆရာကြီးပြောတဲ့အချိန်မှာလေကျွန်တော်ဘာကိုပြင်းမြင်လိုက်လဲဆိုတော့ဟိုပေါ့အိမ်မှာပေါ့ဆရာကြီးရေဟိုဟာအိမ်မှာဟိုဖိုးလေးဖွားလေးရှိတဲ့ဆိုရင်တချို့ဆိုရင်အဖွားလေးဆိုရင်အိမ်မှာအိမ်သက်ရှင်လောက်တာလေးအိမ်မှာထမင်းဟင်းချစ်ကူတာလေးဟိုဗာငေးကြည့်ဝေးထောင်းပြီးတော့အိဆက်ဆက်လောက်တူမျိုးဒါမှမဟုတ်ဘူးဆိုရင်ရေသက်ဘူးလေးကိုကင်ပြီးတော့ဟိုဒီအသေးပဲဆရာကြီးဂျင်းလောက်သွားလို့မရဘူးပေါ့ဆရာကြီးအပြင်သွားရင်လည်းဟိုချော်လဲမှာလည်းကြောက်တယ်ဆိုတော့အိမ်မှာလေးဆရာကြီးအဲ့လိုမျိုးရေသက်ဘူးလေးလေးကင်ပြီးတော့ရောလို့ရပါလားဆရာကြီးခင်ဗျရပါတယ်ဆရာအဓိကတော့သူက strengthtraining ရတော့ဒီကသူ resistant against resistant ပေါ့လေဒီအားလေးလူတာပေါ့အားလေးလူတော့နိုင်သလောက်ပေါ့အဲတချို့ကတော့လေဒီအလေးကိုခြေထောက်မှာကပ်ပြီးတော့အလေးပေါ့နော်အလေး resistant လေးပေါ့မှာခြေထောက်မြောက်တာချတာလုပ်တယ်လက်လဲဒီလိုအကွေးဆန်းလုပ်တယ်ပေါ့အဲ့တော့အင်းမှုကိစ္စတွေလုပ်တာလေလေ့ကျင့်ခန်းတစ်မျိုးပါပဲနော်အဲ့တော့အချိန်ပေးပြီးတော့သူတို့နဲ့တွဲပြီးတော့လမ်းလျှောက်တယ်ဒါအင်းမှုကိစ္စရေလောင်းတယ်ပေါင်းတင်တယ်စသဖြင့်ပေါ့နော်အဲ့ဒါတွေလုပ်တာတွေကလေအများကြီးကျိုးရှိပါတယ်မိသားစုတွေအားပေးပါနော်တိတ်ပြီးတော့လေover protection လည်းမဖြစ်စေနိုင်ပါဘူးသူတို့တွေလည်းအန္တရာယ်မဖြစ်စေနိုင်တဲ့ဟာမျိုးဆိုရင်တော့ဆရာတို့လုပ်တင်ပါတယ်။တော့တချို့ကတော့ကတာပါနာပိုင်ကကြတာ။အနောက်တိုင်းကတော့သူကကတာတွေကရှိကြတာ။ရှိတော့သူတို့ကဒီအရာတွေကိုလည်း recommend လုပ်တယ်ပေါ့နော်။တော်သူသူ dancing ကလည်းဒါလူကြီးတွေအတွက်တင့်တော်တဲ့ကိုယ်လက်လှူရှာမှုဖြစ်တယ်။ပေါ့ပါပါလေးနဲ့လုပ်နိုင်တဲ့သဘောပေါ့နော်။တရားဒီ acid တွေအမြစ်တွေ join နေစေအကုန်လုံးဒါလှူရှာမှုရှိတဲ့အတွက်ဒါလည်းကောင်းတဲ့ဟိုနီလန်တစ်ခုပါပဲ။
โอเคใส่ชื่อซื้อบักเนี่ยจนรีสัยโหตะชู่อนาคตไงวิดีโอนี่มาเลยมีผู้บาเลยครับเนี่ยตรุอึดจี้แต่ตะเงินชิ้นนี้5รอบตะพั่ว6รอบตะพั่วสุบี้รอปั้นเซนแท้มาเอาไทจี้กะซ่าดาโหตะชิ้นพั่วพี่รอตรุเอ็กเซอร์ไซส์ลงยัดอะไรโหจนมีผู้บาได้ชัยครับเนี่ยเฮ้ยจนอคู่มีจินเนี่ยมีก็ตะพั่วชัยเองดาโกด้วยบาปอเนาะจนอพวาละอึด80จ่อ90ขึ้นนี่บีบาปัตตนาဖြစ်လဲဆိုတော့ဆရာကြီးအပွားကလေအစားတော့ပါဆရာကြီးအိမ်မှာဆိုရင်အိမ်ကကြွေးတဲ့အိမ်မှာချက်ထားတဲ့ထမင်းကြီးဆိုရင်ဆရာကြီးရဲ့တိတ်မစားနိုင်ဘူးပေါ့ဆရာကြီးရဲ့အစားမဝင်တာပေါ့ဆရာကြီးရဲ့အစားမဝင်တဲ့ခါကျတော့အပြင်ကအစားတော့လေးကြွေးလိုက်မယ်ဆိုရင်တတော်ကိုကဒွန်းတေတာပေါ့အပွားအဲ့တော့ဆရာကြီးဒီတက်ကြီးတဲ့သူတွေအနေနဲ့အဲ့ဒီအချိန်မှာသူတို့ကသွားလေရလည်းမကောင်းတော့ဘူးဟိုစားချင်းပြီးမဲ့လည်းမစားနိုင်ဘူးအဲတချို့ကြတော့လေယောဂါရှိလို့ဟိုအစီရှောင်းမယ်အဲစားလေ short စားမယ်တခုခုပေါ်ဆရာကြီးအဲ့ဒီမျိုးပေါ့ဒီအသက်ကြီးတဲ့သူတွေမှာအစားတောက်နဲ့ပတ်သက်ပြီးတော့ဒီအိမ်မှာရှိတဲ့ပြုစုစောက်ရှောက်ပေးနေတဲ့သူတွေကအစားတောက်ကိုဘယ်လိုမျိုးစီမံပေးဖို့လိုပါလဲဆရာကြီးခင်ဗျအဲဆရာဟိုကိုကို Jack တို့နဲ့ဒီ Facebook အစီအစဉ်တခုမှလည်းဆရာအဲ့တော့ကတော့အစားတောက်တွေနဲ့ပတ်သက်ပြီးတော့ဆရာတော်တော်များများလဲဆရာတို့ပြောထားတာတွေရှိပါတယ်ဒီနေ့ရောနည်းနည်းချုံငုံပြီးတော့ဒီမိကုန်းလေးဖြစ်နေတဲ့ပြောချင်တာဟိုแจ็คเก็ตဖွာဆိုရင်သူကစုံစုံမိသားစုစုံစုံညီနဲ့အပြင်မှာစားရတယ်ပေါ့လေအပြောင်းလဲလဲဖြစ်တယ်เนาะဒီမိသားစုစုံညီနေရာလဲဒါသူ့အတွက်တော့ဒါအင်အားတရပဲပေါ့เนาะပို့ပြီးတော့စားဝင်တာဖြစ်ပါမယ်အဲ့တော့လူကြီးတွေကဆရာတို့နေဟို socialize လုပ်တယ်ပေါ့เนาะ socialize လုပ်တာသူတို့ရဲ့ကျန်းမာရေးအတွက်အများကြီးအထောက်အကူဖြစ်ပါတယ်เนาะဒီလူမှုပတ်ဝန်းကျင်မှာအတူတူပေါ့နော်ဒီကနေ့တဒန်းနေနေရတယ်အတူတူသွားလာလှုပ်ရှားဆိုတာကောင်းပါတယ်အဲ့တော့ဟိုစောစောပြောလဲ social eating လို့ခေါ်မလားပေါ့နော်မိသားစုနဲ့စုံစုံညီစားရတာလည်းတကြောင်းပါဝင်မယ်လို့ထင်ပါတယ်အဲ့တော့အဲ့ဒီနေရာမှာဆရာတို့ပေါ့နော်ဆရာတို့ကျန်းမာရေးဆိုတာတော့ physical well being ပေါ့ကိုယ်ခန္ဓာလည်းကျန်းမာရမယ် mental well being စိတ်ပိုင်းကလည်းကျန်းမာရမယ်နောက် social well being နော်ဒီလူမှုပတ်ဝန်းကျင်မှာလည်းပြည့်စုံမှာဒါကျန်းမာတယ်လို့ဆရာတို့ကပြပြဝဝခွန်နိုင်မှာဖြစ်ပါတယ်အဲ့တော့လူကြီးတွေကစားတော့နေတဲ့လူကြီးတွေကတခါလေဆရာတိရတာတာပေါ့နော်ဒီကသွားမကောင်းတာလည်းရှိတယ်မျိုးရတာလည်းအခက်အခဲဖြစ်လာတယ်နော်စားတဲ့စားတွေကလည်းနောက်ဟိုသူတို့ choice ပေါ့လေရွေးချယ်ဖို့ကလည်းနင်းလာတဲ့ခါကျတော့ဟိုသူတို့အခက်အခဲပေါင်းပြီးတော့ဒါတွေပါတာပေါ့နော်အဲ့တော့မိသားစုကလည်းသူနဲ့လိုင်ရောညီတွေဖြစ်အောင်ဥပမာအဖြစ်ကြိတ်ပြီးတော့ကြွေးတာတို့အတုံးသေးသေးလေးတွေကြွေးတာတို့နော်စသဖြင့်ပေါ့နော်တချို့ကြတယ်blender rice ပေါ့ blender နဲ့ခြေပြီးတော့ကျွေးတာကိုတင်းတော်သလိုကျွေးနိုင်မှလည်းကောင်းတာပေါ့နော်သူတို့ပို့ပြီးတော့စားနိုင်တာနောက်ဟို physically appealing ပေါ့မြင်တာနဲ့စားချင်စိတ်ပေါ်အောင်ပေါ့ဒါလေးတွေကလည်းအရေးကြီးပါတယ်နော်နောက်လိုအပ်တဲ့သွားပြုပြင်တာနော်နောက်စားတဲ့အချိန်မှလည်းgee design ကျွေးမွေးနိုင်တဲ့လူရှိတာနောက်မိသားစုစုံစုံညီညီစားတာသူတို့တက်စားတာပို့ပြီးတော့စားဝင်တယ်ပေါ့နော်ပို့ပြီးတော့စားဝင်တယ်နောက်ဆရာတွေ့ရတာတခုကဗာလဲဆိုတော့တချို့ကအသက်ကတော်တော်ကြီးနေပြီပေါ့ทีนี้ยอกาเนี่ยแหละများတယ်เนาะဟိုရှောင်ကျင်ရတာတွေကများတယ်ဆိုတော့ဟိုဘာဖြစ်လဲဆိုတော့သူတို့ကရင်မတွေ့တော့ဘူးเนาะအသက်ကြီးလာတော့ရှားတွေကလည်းသူအရသာခံနိုင်မှုအားကနင်းလာနင်းလာတော့မိသားစုတွေကဟာစားဆိုလဲမရှောင်ရှောင်တယ်ဟိုဟာဆိုလဲမကြွေးစီဆိုလဲဒါအစီများမှာဆိုလို့တိတ်ပြီးတော့ over protection ဖြစ်တဲ့ခါကျသူတို့ရဲ့ choice တွေကနင်းလာတယ်အဲ့တော့ဆရာတို့တွေ့တာကတော့ဆရာတို့နှစ်ခုမျှကြည့်ရတာဟုတ်တယ်စားအရေးကြီးတယ်ရှောင်ရမယ်စီအရေးကြီးတယ်ရှောင်ရမယ်ဒါပေမဲ့เนาะဒီ nutrition ဘိုင်းအဟာရဘိုင်းကအရေးကြီးနေရင်ဆရာတို့ကဒီဘက်ကိုနည်းနည်းဦးစားပေးရတာပေါ့เนาะဥမာစီနည်းနည်းပူသွားလို့ဘာမှမဖြစ်ပါဘူးเนาะအဲ့တော့ဆရာတို့စီလေးရကြိုက်တဲ့လူကစီရဒါဆရာတို့ nutrition ဘိုင်းကိုအာရုံစိုက်တဲ့အချိန်ကြရင်တော့သူစားဝင်မှုကအဓိကကြတာပေါ့အဲ့နောက်ပိုင်းသူဒီကစားဝင်တဲ့ nutrition အဟာရဘိုင်းပြည့်ဝသွားဆိုရင်တော့ပုံပြီးတော့ healthy diet ပုံစံဆရာတို့ပြန်သွားလို့ရပါတယ်အဲ့တော့ဆရာတို့ပြောတယ်ဥမာငပြောကြီးဒီတိုင်းစားရတယ်ငပြောကြီးကိုစီလေးနဲ့ကြော်စားတာမတူပါဘူးပေါ့နော်လူကြီးတွေကဒါလေးကပူချောချောမူးကြီးလည်းရှိတယ်ဝင်လဲဝင်တယ်ပေါ့စားဝင်တယ်စီတက်လေးလည်းပါသွားတယ်အဲ့တော့ဆရာပြောရင်တော့ဒီကာဘိုဟိုက်ဒရိတ်ဆရာတို့ကာဘိုဟိုက်ဒရိတ်ပရိုတင်းစီပေါ့နော်ဒီသုံးခုထဲမှာစီရကယ်လိုရီအများဆုံးရတယ်အဲ့တော့နလန်ထဆချိန်ဒီမှာဒါလေးတွေပြီးလို့ရတယ်အဲ့တော့တချို့မိသားစုလည်းဆရာတွေ့ပါတယ်စားဟုတ်ဒါအရှောင်တယ်ပေါ့နော်အဲ့တခါလေးလည်းဆရာတို့တခြားအကြောင်းခန္ဓာကိုယ်မှာဆိုဒီယမ်ဓာတ်နည်းနေရတွေ့ရတယ်အဲ့တော့ဟိုတင့်တင့်တော့เนาะဟိုပေါ့အရသာရှိအောင်သူတို့လည်းဟိုဟိုဒီကရင်တွေ့အောင်ဆရာတို့ဒါလေးတွေလည်းစီမံတင့်တယ်လို့ဆရာအနေနဲ့ပြောခြင်းပါတယ်အဲအဲ့မှာပေါ့เนาะဆရာအစားတောင်းနဲ့ပတ်သက်ပြီးတော့ဆရာဟိုတစ်ဆက်တည်းပြောရရင်တော့အစားဟိုကြောက်ရင်တခြားဆရာတို့ herbs and spice ပေါ့ spice တွေကဒီဟင်းခအမွေးကြိုင်လိုပဲခေါ်ရမှာပေါ့เนาะအဲသူတို့ဒီဟာ
ဟိုပေါ့ဒီအရသာဟိုတိနိုင်မယ်အမျိုးနဲ့ဆရာတို့ချက်ပြုတ်ပြင်ဆင်ကျွေးမွေးလို့လည်းရပါတယ်။နောက်နောက်အခုကတော့ဆရာတို့ nutrition နဲ့ပတ်သက်တဲ့ powder စီလည်းအများကြီးပေါ်လာတော့လीဒီဟာ calorie လည်းတွက်လို့လည်းဓာတ်တွေကိုလည်းဆရာတို့ဖြည့်ဆွက်ပြီးတော့ဆရာတို့သုံးလို့ရပါတယ်။အဲ့တော့ဟို jack ရဲ့ဖွားပေါ့နော်ဖွားဆိုရင်လည်းဒါ socialize လုပ်ဖို့မိသားစုတွေစုံစုံညီနဲ့ဒါစားဖို့ဒါလည်းပေါ်မိသားစုတွေတိထားတင်ပါတယ်เนาะတာသမီကြီးနဲ့စုံစုံလင်းလင်းစားရတယ်ဆိုရင်သူတို့အနေနဲ့ဒါပို့ပြီးတော့စားဝင်တာတွေလည်းတွေ့ပါတယ်အဲ့တော့အပြင်စားတော့ပေါ့เนาะ change ပေါ့လीဒါတွေကလည်းလူကြီးတွေအတွက်အရေးကြီးပါတယ်ဆိုတာပြောချင်ပါတယ်ဟုတ်ကဲ့ဆရာကြီးစစ်တင်ပါနဲ့ဆရာကြီးခင်ဗျအဲကျွန်တော်လေးကျွန်တော်ပတ်ဝန်းကျင်ပါလीဒီအစားသောက်နဲ့ပတ်သက်ပြီးတော့ဟိုဘာလေးကြုံလဲကြားဘူးလဲဆိုတော့မြင်နေရလဲဆိုတော့ဟိုလူကြီးတွေကဘာပြောလဲဆိုတော့ကျွန်တော်ကြွေးတဲ့ဟာလေးကလည်းစားလို့လည်းမကောင်းဘူးအရတာလည်းမရှိဘူးအငဲလည်းပေါက်လိုက်တာကျွန်တော်မြန်မာလေးကဆရာကြီးရဲ့နည်းနည်းငင်ငင်လေးလေးသဘောကျလဲအစီစိတ်လေးလေးသဘောကျလဲကျွန်တော်ကြွေးတာလေးကဟိုရေလိုပြုတ်ပြီးပါလားစားလို့လည်းမကောင်းဘူးအဲ့လိုမျိုးပေါ့ဆရာကြီးရဲ့ဟိုကျဲမာရေရှူတော့ကကြည့်ရင်တော့အာစီးချိုတက်မှာမို့လို့အချော်လေးရှော့လိုက်တယ်အငဲအသွေးတို့ဖြစ်မှာကြောက်လို့အငဲလေးရှော့ပြီးတော့ကြွေးတယ်ဆိုတော့တဖြည်းဖြည်းဖြည်းနဲ့တစ်ဖက်မှာဟာတော့ဆရာကြီးရဲ့ healthy diet ကိုဦးစားပေးပြီးတော့အာတစ်ဖက်မှာကြတော့ဒီအသက်ကြီးတဲ့သူတွေကလည်းအသက်ကလည်းကြီးတော့ကတွင်ကလည်းမတွေ့တဲ့ခါကြတော့ဟိုဒီလိုမျိုးနဲ့ပတ်သက်ပြီးတော့ Facebook မှာလည်းမိဘတခုရှိပါတယ်ဆရာကြီးခင်ဗျာအဲသူ့အဖွာဆိုရင်သူ့အမေဟာဆိုရင်အသက်80ကျော်ရှိပြီးအစားတောက်လေးလည်းစားလို့မနိုင်ဘူးအစားတောက်လည်းစားမဝင်ဘူးအဲ့လိုချိန်မှာဒီအသက်ကြီးတဲ့သူတွေအတွက်ခန္ဓာကိုယ်ကလိုအပ်တဲ့ဒီ vitamin ဆို minerals ဆိုတက်သူဓာတ်လေးကိုသူတို့ကဖြည့်တင်ပေးဖို့လိုတယ်ဆိုပြီးတော့ဒီအပြင်ကနေပြီးတော့ဒီဖြစ်ဆွဲအားစီတစ်ခုခုပေါ့ဖြစ်ဆွဲ supplement ပေါ့ဆရာကြီးရဲ့ဒီလိုမျိုးဟာရောဒီအသက်ကြီးတဲ့သူတွေမှာရောဟိုဘလော့ထိအရေးပါပါလဲဆရာကြီးခင်ဗျဒီဆရာတို့ရေဘူးအားအဖြစ်ပေါ့နော်ဆရာတို့ကပုံမှန်ပြည့်ပြည့်စုံစုံစားနိုင်ပေါ့ဆရာတို့တက်ကြီးတဲ့သူတွေကိုစောစောဆရာတို့အကြံပေးတာဒီ carbohydrate ပေါ့စံချုံကတော့အသင့်တင်ပဲစားမယ်ဖူတင်းကိုများများစားနော်အသားဓာတ်အများကြီးလိုလာလိုလာတော့တဘောကတော့ဆရာတို့စားတဲ့အစားကသူတို့အများကြီးမစားနိုင်တော့မစားနိုင်တော့စားတဲ့ပမာဏဒီဆရာတို့ပြောရင်nutrient dense ဖြစ်ရမှာပေါ့နော်ဒီအာဟာရပြည့်ရမယ်ပြည့်ဖို့လိုတယ်အဲ့လိုပြည့်ဖို့လိုတဲ့အတွက် nutrient dense ဖြစ်တဲ့အစားအသောက်ကိုဆရာတို့ကရှာပြီးတော့ဟိုပြင်ဆင်ပြီးတော့ကျွေးတင်တာပေါ့နော်အဲ့တော့အဲ့မှာဟိုဆရာတို့ကျမ်းမာရေးနဲ့ညီညွတ်တာတော့စောစောပေါ့colorful fruit ဆိုဒီ vegetables တွေဒါတွေကအရေးကြီးပါတယ်အဲ့တော့အယောင်ဆုံးတီးနှံဆုံးအယောင်ဆုံးနဲ့အယောင်ဆုံးနဲ့အတီးနှံနေများများစားလေလေဒါကောင်းလေလေပေါ့နော်အဲ့ဒါလေးကတစ်ချက်ပေါ့နောက်တစ်ချက်ကဘာလဲဆိုတော့ရေတောက်ဖို့မိနေတဲ့လူကြီးကရေမစားတော့ဘူးเนาะအထူးနဲ့အသက်ကြီးပိုင်းရောက်လာရင်ရေမစားတော့ဘူးရေနဲ့ပတ်သက်တဲ့အာရုံလျော့သွားတယ်အဲ့တော့ရေကိုအားပြုပြီးတော့တိုက်ဖို့လိုပါတယ်သူပြင်ဒီမန်ရှားလူနာတွေအိယာပေါ်မှာအလွယ်တကူလည်းမတောက်နိုင်တဲ့လူနာတွေဆေးဟောင်းကလူနာတွေရေက 1.5 လီတာပေါ့เนาะရေဖန်ခွက်8ခွက်လောက်ကတော့မိသားစုကဒါလေးတွေကိုတိုက်တင်တယ်နောက်တစ်ခုကဟို jack ပြောတာတွေမှာပါတာပေါ့เนาะမာတီဗီတာမင်စီရောဆရာတို့ဖြည့်ဆွက်တင်မလားပေါ့တော့များသောအားဖြင့်မာတီဗီတာမင်စီကသူစားတဲ့အစာစားတဲ့မှာအကုန်လုံးပြည့်နေဘူးကခဲရင်တဲ့အတွက်မာတီဗီတာမင်စီကိုတော့ဆရာတို့ဖြည့်ဆွက်ပြီးတော့တောက်တင်တယ်အဲ့ဒီထဲမှာဆရာတို့တက်ကြီးရဲ့လူတွေမှာဘာတွေဖြည့်ဆွက်တင်လဲဆိုအထူးသဖြင့်ကယ်လ်ဆီယမ်ပေါ့နော်ကယ်လ်ဆီယမ်နေပြီးတော့800နေ1000ယူနစ်တော့လိုရယ်နော်နောက်တစ်ခုကဆရာတို့ဖြည့်ဆွက်တင်တဲ့အစာတောက်ထဲမှာကယ်လ်ဆီယမ်ထဲမှာကယ်လ်ဆီယမ်ပြင်တခြားဘာတွေရှိသေးလဲဆိုတော့ယောနေတတ်တာဗီတာမင် D ပေါ့ဗီတာမင် D ကနေလည်းအပြင်သိပ်မထွက်တဲ့လူတွေမှာဆရာတို့လူနာတွေမှာလည်းတော်တော်များများဆရာတို့ကတော့ဗီတာမင် D C D ကိုဖောက်ပြီးတော့စစ်နိုင်တော့ဗီတာမင် D ရောနေနေရာကြီးလည်းတွေ့ရပါတယ်เนาะအဲ့မှာဗီတာမင် D ကိုဆရာတို့သတိထားပါဒါလေးတွေကိုလည်းဆရာတို့ဖြည့်ဆွက်ပြီးတော့ဟိုတောက်တင်ပါတယ်နောက်တစ်ခုကတော့ဆရာတို့ဗီတာမင် D နေရာမှာလည်းတစ်ခုရှိတယ်အခုကကိုဗစ်ကာလဆိုတော့ယူနစ်တွေအများကြီးများတဲ့ဗီတာမင် D C တောက်ရင်လည်းဗီတာမင် D ကများသွားရင်တော့ဆရာတို့ဒီ toxic ဖြစ်တာပေါ့เนาะအန္တရာယ်ဖြစ်တယ်အဲ့တော့သူတင့်တင့်နဲ့နှုံးနဲ့ဆရာတို့တောက်တင်ပါတယ်เนาะ vitamin D level ကိုတိုင်းနိုင်လဲဒါတမျိုးကောင်းပါတယ်เนาะအဲ့တော့အဲ့ဒါတော့ဆရာတို့ဒီဖြည့်ဆွက်တင့်နဲ့စားတောက်တင်ပါပေါ့နောက်တစ်ခုကတော့အသက်ကြီးလာတာများလာရင်ဆရာတို့ဘာဖြစ်လဲတော့အယူပါတာကြီးယူပွားတာကြီးဖြစ်တယ်ပေါ့เนาะယူပါတာကြီးယူပွားတာကြီးဖြစ်လာတဲ့အတွက်ဆရာတို့ဒါလေးတွေစစ်ဆေးတင့်နဲ့လိုအပ်ရင်ဆရာတို့တူတူလော်လော်လေးပြောရင်တော့ဆရာတို့အယူကိုမကြောစီတဲ့ဆေးတွေဆရာတို့ဓာရီလည်းလွယ်တကူတောက်နိုင်တဲ့အတွက်ဓာရီကိုလည်းဆရာတို့ဖြည့်ဆွက်ပြီးတော့တောက်တဲ့နဲ့စီးကျူရောဂါရှိတဲ့သူတွေမှာလည်းတခြားဓာရီချို့တဲ့နိုင်လဲဆိုတော့ဆရာတို့ဒီဗီတာမင် B12 ပေါ့နော်ဗီတာမင် D ဥကမက်ဖော်မင်တောက်နေရတယ်ပြုနေရဆိုဒါတို့ဗီတာမင် B12 လည်းချို့တဲ့နိုင်တယ်ဓာလေးတွေကတော့မိမိတူချင်းဖြည့်ဆွက်သွားဖို့လိုပါတယ်
တော့ဆရာပြန်ခြုံပြောရင်ရောလောလောကူကတော့မာတီဗီတာမင်းတမျိုးတမျိုးကတော့เนาะစားတာလုံလောက်ဖို့เนาะဒါခရင်လာတဲ့အတွက်ဖြစ်ဆွဲပြီးတော့တောက်ရင်ရောဒါဆရာတို့မမှားဘူးပေါ့เนาะအန္တရာယ်မရှိပါဘူးနောက်ပြီးတော့ပို့ပြီးတော့ကာကွယ်နိုင်မယ်လို့ဆရာအနေနဲ့ယူဆပါတယ်ဟုတ်ကဲ့ဆရာကြီးဆင်ပါတယ်ဆရာကြီးညာတဲ့ပြောတဲ့ live ရဲ့အစအထဲမှာလေကျွန်တော်ဆိုတာကြားလိုက်ပါလေလူတယောက်ပေါ့ကျမ်းမာဖို့ဆိုတာ physical ရုပ်ပိုင်းဆိုင်ရာ physically mentally စိတ်ပိုင်းဆိုင်ရာရော socially လူမှုပတ်ဝန်းကျင်အတိုင်းဝဲမှာရောသူဟာဒီ well-being တစ်ခုဖြစ်ဖို့လိုတယ်ဆိုတော့ဆရာကြီးခင်ဗျာဒီအသက်ရဲ့ကြီးတဲ့သူတွေမှာလေကျွန်တော်ကြုံဘူးတာပေါ့မြန်မာနိုင်ငံမှာတော့တိတ်မတွေ့ဘူးဆရာကြီးခင်ဗျာဟိုဘာလို့လဲဆိုတော့မြန်မာနိုင်ငံမှာကြောက်တော့ကိုယ့်ရဲ့ဆွေမျိုးမိတ်ဆွေဟိုတငယ်ချင်းတွေကနေချင်းချင်းကူညီပြီးတော့ဟိုသူတို့ဟိုဒီလက်တွဲခေါ်လာတယ်ပေါ့ဆရာကြီးကျွန်တော်စင်ကာပူမှာနေတော့ဆိုရင်စင်ကာပူမှာဘာတွေ့လဲဆိုအသိကြီးတဲ့ဒီအဖိုးဖွားလေးရာလေးဆိုင်တစ်ခုခုကိုအလိုမကျတာမျိုးဒေါသတွေထွက်နေတာတစ်ခုခုဆိုအာပြောလိုက်ရင်အရန်ကို aggressive ဖြစ်တယ်သူဘာမှပြောလို့မရဘူးပေါ့သူဒါပေမဲ့တစ်ဖက်မှာလည်းသူတို့မှာဝမ်းနေတဲ့စိတ်လေးတစ်ခုမှာအထီးကျန်တဲ့စိတ်လေးဖြစ်တယ်ဆိုတာလည်းမြင်ရတာပေါ့ဆရာကြီးရဲ့အဲ့ခါကျတော့ကျွန်တော်ဆရာကြီးကိုဒီနေ့ဒီမေးခွန်းမှာဟိုအထူးမေးချင်တာကတော့ဒီအသိကြီးတဲ့အသူတွေမှာဒီစိတ်ပိုင်းဆိုင်ရာပေါ့ emotionally mentally well-being ဖြစ်ဖို့ကောင်းဖို့ဆိုတာကိုသူတို့နဲ့အနည်းဆုံးမှာရှိတဲ့ဒီပြုစုစောက်ရှောက်ပေးနေတဲ့သူတွေကဘလိုမျိုးပြုစုပေးမယ်ဆိုပြီးဒီအသက်ကြီးတဲ့သူတွေတက် mental well-being ကိုကောင်းမွန်စွာ support ပေးနိုင်မယ်လို့ဖြစ်နိုင်မလဲဆရာကြီးကျွန်တော်မေးချင်ပါတယ်ဆရာကြီးခင်ဗျာဟုတ်တယ်ဒီစိတ်ပိုင်းပေါ့နော်အသက်အရွယ်ရလာရင်ညာသွားဖြင့်ဟိုခံစားမှုတွေမျိုးမျိုးရှိတတ်တာပေါ့သူဖြင့်အလုပ်လည်းမလုပ်တော့ဘူးမိသားစုထဲမှာပဲနေနေကြတယ်ပေါ့နော်နေနေကြဆိုကြာလာတဲ့ခါကျဘာဖြစ်လဲဆိုတော့loneliness ပေါ့လေအထီးကျန်လာတာကြီးရှိတယ်တားရီသမီးတွေကအလုပ်လုပ်ကြတယ်မိတွေကကြောင်းသွားတယ်ကိုကတယောက်တည်းကြံနေတာကြီးရှိတယ်ဒါပြင်နိုင်ငံညာရခြားတွေမှာလည်းဒီလိုတယောက်တည်းနေရသူတွေလည်းအများကြီးပေါ့နော်ဒါတွေလည်းရှိတော့အဓိကစားမှုတွေဒါပေမဲ့ဒီဟာတွေကြာလာရင်ဘာဖြစ်လာနိုင်ဆိုတကြီးလူတွေတိတ်ဖြတ်ကြည့်လာမြင်ရောဂါလည်းထူတယ်ပေါ့ကုန်ကြစိတ်ကလည်းများတယ်စေဘူးဝါကဒီဟာလည်းကုန်လာတယ်ပေါ့နော်စသဖြင့်ဒီရည်များလာတော့မိသားစုပေါ်မှာလဲသူကဟိုခံစားမှုကလူပိုကြီးတယောက်လိုဖြစ်နေရမျိုးလဲဖြစ်တတ်တယ်ပေါ့။အဲတချို့ကြတော့လေပေါ့နော်အိမ်မှာမြီးထိန်ပေါ့နော်ဒါအိမ်ကအလုပ်တွေလုပ်ရင်းနဲ့ဘာပဲဖြစ်ဖြစ်သူတို့အတွက်ကတော့ဟိုတခုခုမိသားစုအတွက်ပေါ့ဒါမှမဟုတ်လေလူမှုပတ်ဝန်းကျင်အတွက်ပေါ့သူတို့ contribute လုပ်နေရပေါ့နော်သူတို့ကတခုခုအထောက်အကူဖြစ်နေရော။အဲ့တော့ဆရာတို့ကတကယ်တမ်းကဒီတက်ကြီးအုပ်စုပေါ့နော်တက်ကြီးအုပ်စုကိုဆရာတို့ကတက်နိုင်များ productive ဖြစ်ခြင်းလေနော် productive ဖြစ်ခြင်းလေဆိုတာကဘာလဲဆိုတော့အဲဥပမာအပြင်တချို့နိုင်ငံတွေမှာတက်ကြီးရဲ့လူတွေရွေးတယ်ရွေးပြီးတော့ part time job လေးတွေပေါ့နော်အချိန်ပိုင်းလုပ်နိုင်တဲ့အလုပ်လေးတွေကိုသူတို့ဝင်ငွေရအောင်လုပ်ပေးတယ်နော်သူတို့ညီငွေမှုပေါ့တယောက်တည်းနေရတာညီငွေမှုပြောင်းအောင်အိမ်ကိုဒီဟိုဒီစေတနာရှင်ပေါ့ volunteer လောအားရှင်အဖွဲ့လေးတွေကသွားပြီးတော့အဖို့ပြုပေးတယ်အိမ်မှုကိစ္စလေးတွေလုပ်ပေးတယ်ကြောဒါတွေကအများကြီး social care ပေါ့လေလူမှုပတ်ဝန်းကျင်ကနေပြီးတော့ဒါသူတို့ပြန်ပြီးတော့စောင့်ရှောက်တာရှိတယ်အဲ့ကြာလာရင်တော့သူပေါ့နော်တိတ်ပြီးတော့မိကိုရတဲ့ယောဂါတွေထူလာတဲ့လူကြီးတွေမှာတော့တိရတတာ depression ပေါ့လေနော်စိတ်ကြတဲ့ဝေဒနာတွေလည်းတွေ့လာတတ်ပါလေနော်အဲ့တော့အထူးဖြင့်လူဝီးလိုခံစားရတယ်ဟိုပို့ပြီးတော့ဟိုပြင်းကြီးညင်းကြီးကတယောက်တည်းအချိန်ကုန်ရရင်ဒီဟာတွေကပတ်ဝန်းကျင်နဲ့အဆက်ဆက်နေသွားရင်ဒါဖြစ်တတ်တယ်ပေါ့အဲ့တော့ဆရာတို့ကသူ့ရဲ့ social environment ပေါ့လေဒီပတ်ဝန်းကျင်ကဒီတက်ကြီးရဲ့ဟိုတွေနဲ့လိုင်ယွန်ကြီးတွေဖြစ်ရမယ်ပေါ့နော်အဲ့တော့နိုင်ငံရခြားနိုင်ငံမှာသူတို့ daycare center တွေရှိတယ်လူကြီးတွေပဲစုပြီးတော့တွားလာတွားပြီးတော့အိမ်မှာတယောက်နဲ့တယောက် social interaction ပေါ့လေလူမှုရပေါင်းစပ်ဆက်ဆံတာလေးကဒါဆရာဆိုတော့ပြောတဲ့ဒီစိတ်ပိုင်းဆိုင်ရာကျန်းမာရေးအတွက်လည်းအများကြီးထောက်ကူပြုပါတယ်အဲ့တော့ဆရာတို့တက်ကြီးရဲ့ဟိုဈေးကမ်းနေဆရာတို့လုပ်ခဲ့တယ်1996ခုနှစ်ကဗမာပြည်မှာပေါ့နော်အဲ့ဈေးကမ်းနေကအဓိကတက်ကြီးရဲ့လူတွေလာတယ်အဲသူတို့ချင်းချင်းစကားပြောရတယ်ချက်ချင်းဟိုသေးပေါင်ချိန်ပါညာပြီးပေါ့နော်ဒါဟိုကျမ်းမာရေးစစ်ဆေးပြီးဈေးတွေယူပြီးရင်သူတို့ပြန်မသွားခင်မှာဒါအချင်းချင်းစကားပြောရတယ်ပြူရတယ်အိမ်ကလည်းထွက်လာရတယ်ပေါ့နော်အဲ့တော့သူတို့ကသဘောကတော့ဒီ socialize လုပ်လို့ရတယ်ပေါ့ဒါမျိုးပတ်ဝန်းကျင်လေးလိုပါတယ်အဲ့တော့ဆရာတို့ကဘာလဲဆိုတော့ age friendly ဖြစ်ရမယ်နော်ဟိုဈေးကမ်းနေမှာလည်းလူကြီးတွေနဲ့ friendly ဖြစ်ရမယ်ဘာလို့လဲသူဒီလူတွေကမလဲမသိများလာတော့မှာများလာတဲ့လူတွေအဆင်ပြေဖို့အိမ်ကလည်းလူကြီးတွေတက်တောင့်တက်တာတွာလာနိုင်ချော်လဲတာနေအောင်ဒီလိုဟာဖြစ်ရမယ်ဆေးရုံနေရာလဲဒီလိုပဲပေါ့နော်လူကြီးတွေအတွက်ဒီ fast track service တွေပေါ့နော်သူတို့ဦးစားပေးတဲ့အစီအစဉ်တွေဒါနေရာတိုင်းမှာပဲဒါတွေရာရှိဖို့လို့အဲ့တော့စောစောမိဘကိုဆရာပြန်ကောက်ရရင်စောစော mental wellbeing မှာနော် depression ရနိုင်တယ်နော် depression ရနိုင်တယ်ညီးငွေတယ်နော်အဲ့တော့ဒါတွေကိုဆရာတို့ဒီဟာအပြင်တခြားပါဖြစ်နိုင်ဆိုတော့တွဲလာ
ဆရာပြောတာဒီမှာပေါ့ mental well-being မှာအရေးကြီးတာတစ်ခုကတက်ကြီးလာကြ80ကျော်အုပ်စုကြောင့်ဆိုရင်ဘာဖြစ်နိုင်လို့ ဒီမန်ရှာပေါ့အသိဉာဏ်မှတ်ဉာဏ်ရော်နေရဲ့ရောဂါပေါ့ဒီရောဂါတွေဖြစ်လာနိုင်တယ်ဖြစ်လာနိုင်တော့မိသားစုတွေကဒါတွေကိုကျူပြီးတော့သိတဲ့နေဘာလို့ဆိုဆေးနဲ့လေဆရာတို့ကကူညီလို့ရတယ်တခြားဆရာတို့ပြုစုဆောင်ရှောက်တဲ့နီလန်းတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ဒါကိုဆရာစောစောစီးစီးသိဖို့ပေါ့ကြားအိမ်မှာဆက်ဆက်ပြီးပြောရင်တာတော့တချို့ယောဂဝေနာတွေကတက်ကြီးတွေမှာဖြစ်တာဆောစောစီးစ
ရှားလို့ confuse ဖြစ်တယ်ခေါ်တာပေါ့ကြောင်ကြမ်းဖြစ်တယ်ဒါမှမဟုတ်စကားမပြောတော့ဒါမှမဟုတ်မစားတော့ဘူးရှားလို့ဘာနဲ့တူရောကလေးလို့ဖြစ်သွားကလေးလို့ပဲဘာမှမသိဘူးပေါ့နော်မစားတော့ဘူးမတောက်တော့ဘူးနောက်မှယောဂကြီးကြီးတဲ့မှာဖြစ်နော်ချော်လေးအာရှားတော့ရေးလေးတွေပဲအောင်းပြီးဒါပေမဲ့စစ်ကြည့်လိုက်တော့နှလုံးသွေးကြောပိတ်လို့နော်အဲ့ချိန်မှာနှလုံးခုန်တာကမောက်ကမဖြစ်သွေးပေါင်ဖြစ်လို့ချော်လေးတာအဲ့တော့ယောဂလက္ခဏာရ typical မဖြစ်တော့ဘူးပေါ့နော်ပုံမှန်ဒီလာနေကြပုံစံအတိုင်းမလာတော့ဘူးဒါအဲ့ဒါတော့လူကြီးတွေကပြည့်စုံဆောင်လျှောက်တူပြီးဒါလေးတွေကိုသိထားတင်ပါလေသူနည်းတူပဲဆိုတော့ depression ဖြစ်လာပြီဆိုရင် dementia ဝင်လာပြီဆိုရင်နော်လက္ခဏာလေးတွေထူကြတာဥပမာရင် dementia ဝင်တဲ့ပစ္စည်းတွေမိလာတယ်စကားပြောတာပုံမှန်မှန်တော့ဘူး sentence တွေမိနေတယ်အခုပြောအခုမိနေ့အချိန်နေ့ညမသိတော့ဘူးနော်အလုပ်တစ်ခုကိုပဲထပ်ကတလဲလဲလုပ်နေတယ်နော်အမိသားစုကိုဆွဆွဲတယ်ငါ့ဟိုပစ္စည်းတွေဟိုဟာယူတယ်ဒီဟာယူတယ်စသဖြင့်ပေါ့နော်နောက်သူ့ပစ္စည်းတွေကိုလည်းပို့ပြီးတော့ね personality ပြောင်းလာတာပေါ့เนาะငါးပစ္စည်းကိုခိုးွားမလားเนาะတခိုးကနေစသဖြင့်အဲ့လိုဓာတ်တွေရ dementia မှာတွေ့ရတာတပေါ့ဓာတ်တွေရစိတ်ပန်းဆိုင်ရာစောင့်ရှောက်မှုမှာသူတို့ရဲ့ပြုမှုဆောင်ရွက်ပုံလေးတွေကိုဆရာတို့စောင့်ကြည့်ပြီးတော့လိုအပ်ရင်လိုအပ်တယ်လို့ဆရာတို့ကျမ်းမာရေးစောင့်ရှောက်မှုခံယူတတ်မှာကဲဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးဆရာကြီးပြောတဲ့အထက်မှာလေဒီအဲဟိုပေါ့အတကြီးတဲ့သူတွေဟာအထူးအဖြစ်သူတို့ဟာ emotional support သူ့ကိုတိတိကျကျလေး view side ပေးဖို့ view ပြုပေးဖို့လို့လဲဆိုတာကျွန်တော်လေ့လာမှတ်သားရပါတယ်နောက်တစ်ခုဆရာကြီးပြောတဲ့အထက်မှာလည်းပါသွားပါတယ်ဒီတကြီးတဲ့သူတွေဟာယောဂလက္ခဏာတွေဟာတာမန်ပုံမှန်ဖြစ်နေတဲ့ယောဂလက္ခဏာလိုမျိုးမဟုတ်ဘဲနဲ့ဟိုဥမာအဖြစ်ဟိုဆရာကြီးပြောတဲ့ live ထဲမှာလည်းကျွန်တော်ကြားခုပါလေအဲ့ဒီအတကြီးတဲ့သူဟာသူကဦးတက်ရောင်နေတယ်ဒါပေမဲ့ဦးတက်ရောင်တာကိုသူကပုံမှန်လိုမျိုးဖိုက်နေတာမဟုတ်ဘဲနဲ့မတိမတားလေးဖြစ်ပြီးမှကြာလာတဲ့ခါကျမှဦးတက်ကအရန်ကိုကြီးပြီးတော့ပြစ်သွားတာလိုမျိုးအဆိုင်ပြောရတဲ့အထက်မှာဆိုကျွန်တော်မှတ်သားထားတာဆိုရင်တော့အဆုတ်ရောင်ယောဂဖြစ်တဲ့အဆုတ်ထဲကိုယောဂပိုးဝင်သွားတယ်ဒါပေမဲ့သူကအဖျားမရှိဘဲနေဖြစ်နေသလိုမျိုးပေါ့ဟိုထူးခြားတဲ့ယောဂလက္ခဏာလေးကိုပြတာလေးကိုကျွန်တော်တို့ကဆရာကြီးရဲ့ Facebook Live ကနေအမြဲတမ်းလေ့လာမှတ်သားရပါတယ်ဒါလေးရဆိုဆရာကြီးကျွန်တော်ထင်ပါတယ်အိမ်မှာပြုစုပေးနေတဲ့သူတွေတက်အထူးကိုအရေးပါတဲ့ဒီမှတ်သားစရာအချက်လက်တခုလို့ကျွန်တော်ထင်ပါတယ်ခင်ဗျအဲဒီဆရာကြီးပြောတဲ့အထက်ကနေပြီးတော့ဒီ emotion mental နဲ့ပတ်သက်ပြီးနည်းနည်းမေးချင်တာတခုကကျွန်တော်အတိအထက်မှာကျွန်တော်မြင်ဘူးတာပေါ့ဆရာကြီးရယ်ဘာလဲဆိုတော့အဲ့ဒီအဖွားကအသက်က80ကျော်ပြီး90နီးပါးလောက်ဖြစ်ပြီးတော့ဘာပြောလဲဆိုတော့အသက်ကြီးပြီးလဲမနေချင်တော့ဘူးလဲဘာမှလဲတုံးမကြတော့ဘူးလဲအဲတနေရာကိုထွက်သွားလိုက်ချင်တယ်လဲတနေရာကိုပြေးသွားလိုက်ချင်တယ်လဲအခါကြေကြရင်လဲငါကိုယ့်အကူလောင်မှတက်သေးလိုက်ချင်တယ်လဲအဲ့ဒီမျိုးလေးပေါ့ခဏခဏပြောတယ်ဆရာကြီးရယ်အဲ့တော့ဒီလိုမျိုးဒီဆိုလိုချင်တဲ့အတွက် societal tendency ပေါ့သူ့ဘဝမှာသူတကယ်ရောမပြောတာလားတစ်ခုခုညာဒီ mental problem များဖြစ်နေမလားပေါ့ဒီလိုမျိုးကိစ္စလေးအရောတကြီးတဲ့သူဒီမှာအဖြစ်များပါလားဆရာကြီးခင်ဗျအဲဆရာဦးစောစောပြောသလိုပေါ့နော် depression ပေါ့စိတ်ကြရတယ်စောစောဒါ jack ဟိုပြောပြတဲ့အဖွားဆိုရင်လည်း depression ဖြစ်ဖို့အခွင့်အလမ်းရှိတယ်ပေါ့လေအဲ့တော့ဒီစိတ်ကြရတဲ့ယောဂါလည်းသူဆရာတို့ဟို question စီစစ်ရတဲ့ set လေးတွေရှိပါတယ်ဒါလေးနဲ့တုံးပြီးတော့စစ်ရင်တော့တိတိပပတော့အဖြစ်ပေါ်မှာပေါ့နော်ဒါပေမဲ့ဆရာအနေနဲ့အကြမ်းရင်းပြောရရင်အဲသူကဟိုကိုကိုကိုတတ်သိခြင်းနဲ့စိတ်ဓာတ်တွေဖြစ်လာပြီဆိုတော့ဒါနည်းနည်းအရေးကြီးတယ်ပေါ့နော် suicidal tendency ရှိလာရင်ဒါလေးကတတ်ကြမ်းနဲ့ဆရာတွေနဲ့ပြဖို့ဆရာနေနဲ့လည်းအကြံပြုခြင်းပါတယ်ဆရာဒီဟာကိုဆွေးနွေးခြင်းတာကအသက်ကြီးလာတဲ့နည်းမြဆိုတော့ဒီ mental well being ပေါ့စိတ်ပိုင်းဆိုင်ရာယောဂါတွေရှိပါတယ်နော်အဲ့ထဲမှာဆိုတော့ depression dementia ပေါ့ဟော depression ကလည်း common ဖြစ်တယ် dementia ကလည်းဖြစ်တယ်သူကဒီမင်းချာဖြစ်တဲ့အကြောင်းရင်းကတော့အများကြီးပေါ့လေဥမာသွေးတို့နှလုံးစီးကျိုးလေဖြတ်ထားရင်ဖြစ်တယ်ပေါ့နော်တခြားယောဂါတွေကြောင့်လည်းဖြစ်ပါတယ်ဒါဒီမင်းချာသူကခြုံပြောတာပေါ့အဲ့ထဲမှာဆရာတို့အဖြစ်များတာကအယ်ဇိုင်မာပေါ့နော်အယ်ဇိုင်မာကသူကဆိုအသက်ကြီးလို့ပို့ဖြစ်လေပေါ့ဖြစ်ဖို့လမ်းများတယ်အဲဥမာပြောရမယ်ဆိုရင်တော့60ကျော်ရင်တော့စဖြစ်တယ်သူငယ်တဲ့လူတွေဖြစ်တယ်60မတိုင်ရင်တော့မှအသက်ကြီးမှဖြစ်တာတွေက
ชิเซจอมาส่วนใหญ่เสียต้องเสียอย่างนี้เราดีเพียเลยต้องเสียลูกเดียวมาต้องเสียดีไม่ใช่เพียเลยวิมานเสียลูกชิเซจอเสียหนีตัวไม่ส่วนใหญ่เสียลูกฮะลิมุนจะบอกเราดีไม่ใช่เพียปุ๋ยคนละสิ่งนี่ครับเนาะต้องเนาะเราดีเพียเลยเพียนี่เลยบอกเออ ที่นี่เราเสียรู้บาลูไม่ตีเลยสิโรมีด้าซี่อะไม่ตีจ้าวไม่ยิ้มอยู่ตัวเจ็บอยู่ดีใจในขันนี้อะไรบ่นอตชูดีหายอ่ะแล้วถ้าบ้ามาดีเดี๋ยวมาบอกกระเป๋าหัวมาเลยที่ใจเนี่ยอันเดอร์เวอร์พูดทีมบ่ไม่ตีจ้าวไม่ตีจ้าวช่วยจ้าวเลยยาเทมาลูเลนเนี่ยช่วยจ้าวเลยกูตั้งเงี้ยพี่เนี่ยปัญญาเราดีดีไม่ใช่ลูน่าเลยพี่มาไม่พอไม่ยาลูตาลูจ้าเรามาตะขาดีจ้าเลยกูขอทบอยู่ว่าเสียสามตัวลาลูไม่ยาอะไรเลยสี่
ာနည်းနည်းလေးပြောပြပါတယ်ဘာလို့ဆိုဒီကအဓိကပြည်သူဆောင်းလျှောက်တဲ့လူတွေရဲ့မှာတော်တော်လေးဝင်တော့ဝင်ဖို့ဖြစ်တဲ့ယောဂါတခုဖြစ်တာပေါ့နော်အဲ့တော့ဆရာအနေနဲ့ကတော့ဒီဒီမန်ရှာမှာဘာဖြစ်လဲဆိုတော့ဆက်စားရေမသိကြဘူးတန်တစ်ချက်ပေါ့နော်ဘလူကစသည်လဲဆိုတော့စောစောကဆရာပြောသလိုပေါ့လေပစ္စည်းလေးတွေချထားပြီးမသိနောက်တရားတရားပြောစကလုံးအစရှာလို့မရအောင်နော်ပြောပြီးသားတွေမေးထမင်းစားပြီးသားပြန်တောင်းစားတယ်နော်အပြင်ထွက်သွားတယ်ကိုခန်းနဲ့မှတော့မှကိုအိနေမှတော့မှကိုအိခန်းအမီးဘူဘာညာဒါတွေကလည်နေတယ်ပေါ့နော်ကောင်းကောင်းမသိအပြင်ထွက်သွားရင်ပူဆိုးရောအပြင်ထွက်တာဘာမှမသိနောက်တက္ကစီဒရိုင်ဘာကနေပြီးမေးပြီးတော့ကားပေါ်တင်ပြီးတော့လာပို့လို့တာအိမ်ပြန်ရောက်တဲ့လူတွေရှိတယ်တချို့ဆိုရင်ပျောက်ကိုပျောက်ကိုသွားတာအိမ်ကနေထွက်သွားပြီးတော့အဲ့ဒါအပြင်တခြားဘာဖြစ်လဲဆိုတော့ဆရာတို့ဒီအရေးကြီးတာတကွာစိတ်ကကြောက်ကြရဖြစ်တယ်စိတ်တူတယ်လှုပ်ရှားလေတယ်နော်ကိုတိလက်ရောက်မိသားစုကိုရံဖြူတာရှိတယ်နော်မချိနှက်တာတွေများတယ်လူကြားထဲမှာပေါက်ကွဲတယ်နော်တခါလေကြာရင်လူကြားထဲမှာမတော်တရောပေါ့နော်ပစိုးချွတ်တာတွေရှိတယ်ပေါ့နော်ပစိုးချွတ်တယ်ရှူးပေါက်ကြာတွေရှိတယ်ပေါ့အဲနောက်ညမအိပ်ဘူးတောင်းညမ်းတယ်စသဖြင့်ဒါတွေရရှိတော့ဒီဒီမန်ရှာယောဂါတွေကဟိုပြီးသူစောင်းချောက်တော့လူတွေတော်တော်လေးဝင်တုပ်ဝင်မှုဖြစ်ပါတယ်အဲ့တော့ဆရာဒီနေ့ပေါ့နော်ဆက်ဆက်ပြီးတော့ဆရာပြောချင်တာလေးပဲဆရာနည်းနည်းလေးဆွဲပြောချင်တော့အချိန်ကလည်းနည်းနည်းလေးကြာလာပြီဆိုတော့လေအဒီမန်ရှာနဲ့ပတ်သက်ပြီးတော့ပြည်သူဆောင်းလျှောက်တဲ့သူတွေကိုဆရာပြောချင်တာကအဒီမန်ရှာကသတိမှတ်ဉာဏ်ချိုးရင်းတယ်။နောက်ကိုယ်ရည်ကိုယ်သေးပြောင်းလဲသွားတယ်။သူ့ရဲ့အပြုမှုတွေပြောင်းလဲသွားတယ်။ဒါဟာယောဂါတစ်ခုကြောင့်ပဲပေါ့နော်။အဲ့တော့မိသားစုရောမိသားစုမှမသိတော့ဘူး။မသိတော့သမီးရယ်လို့မသိဘူး၊တားရယ်လို့မသိတော့အမျိုးတွေမသိတော့ဘူး။နော်ကြာလာရင်ပိုဆိုးလေ။ကြာလာရင်ဒီကြက်သားတွေကလုံးမလုံးတော့ဘူး။အဲ့ရတဲ့မှာလဲမယ်။စားဖို့အရန်ခက်ခဲဖြစ်တယ်။နောက်ဆုံးရတော့ဆရာတို့ဘာဖြစ်လဲဆိုတော့အရန်ပိန်လှီလာပြီးတော့အစားမဝင်ဘဲနဲ့နောက်ညူမိုနီးယားလိုယောဂါမျိုးနဲ့ဆုံးပါသွားကြတာများတယ်ပေါ့နော်အဲ့တော့ဆရာအနေနဲ့ဒီမန်ရှာဝေဒနာတွေကိုပြည့်စုံဆောင်လျှောက်တဲ့လူတွေကဝင်တော့ဝင်ဖို့မဖြစ်စေဘဲနဲ့တက်တောင့်တက်တာလေးဆောင်လျှောက်စေခြင်းလေပေါ့နော်ပို့ပါပါလေးဖြစ်သွားစေခြင်းလေဘာလို့တချို့ကဒီယောဂါကိုလက်မခံနိုင်လက်မခံနိုင်တဲ့ခါကျတော့ဘာဟုဖြစ်လဲဆိုတော့မိသားစုနဲ့လူနာရှင်ကြားမှာကြီးမားသောပေါ့စိန်ခေါ်မှုထိတွေ့မှုဖြစ်တယ်ပေါ့ဖြစ်တော့တချို့တွေကြတော့လေတခါတည်းကိုဆရာတို့ဆက်ပြီးတော့မကြည့်နိုင်ဘူးဒါကြောင့်မို့ဆက်ပြီးမကြည့်နိုင်တော့ဒါကြောင့်မို့ဘာဖြစ်လဲဆိုတော့ဆရာတို့ဟိုမိသားစုထဲမှာလူကြီးတက်ကြီးရယ်တွေကိုစွန့်ပစ်တာတွေပေါ့နော်တဏှာသွားပြီးတော့စွန့်ပစ်လိုက်တာ abuse လုပ်တာတွေရှိတယ်နောက် physical abuse ရှိတယ်အဲ့တော့စိတ်တူလာတယ်မခံနိုင်တော့ဘူးမိသားစုကဒီ burden ကိုမခံနိုင်တော့တဲ့ခါကျတော့ကိုနဲ့ကိုတိလက်ရောက်လုံးမိတာမျိုးရှိမယ်နှုတ်နဲ့တော်မိတာရှိတယ် verbal abuse ပေါ့နော် physical abuse နောက်ဆိုတော့ဆွန့်ပစ်လိုက်တာတွေရှိတယ်အဘဲနှမ်းလုပ်တာတွေရှိတယ်ဒါမျိုးတွေဖြစ်လာနိုင်တယ်အဲ့တော့ဆရာတို့ကဒါတွေလည်းမဖြစ်စေချင်ဘူးမဖြစ်စေချင်တော့ဒီဟာမာဒဆရာတို့ကဟိုတက်ကတော့ပြည့်စုံဆောင်လျှောက်သူတွေအနေနဲ့ဒီ dementia ယောဂါကယောဂါတစ်ခုလို့မြင်စေချင်တယ်နော်မြင်စေချင်တယ်အဲ့တော့ဘာတွေလုပ်နိုင်လဲဆိုတော့ဆရာတို့အဆင်ပြေတော့ရှိတာပေါ့လေတော်တော်လာလာနဲ့နေရလူရှိတယ်အိယာပေါ့လဲတဲ့ရှိတယ်တော်တော်လေးထိန်းကြောင်းရတဲ့လူတွေရှိတယ်ပေါ့နောက်တစ်ချိန်လုံးသူ့ကိုကြည့်နေရတယ်အလုပ်တစ်ခုကိုထပ်ခါတလဲလဲလုပ်တယ်နောက်ထမင်းစားပြီးလဲထပ်တောင်းတယ်ပေါ့နော်အဲ့တော့မိသားစုကဘာစိတ်တူလဲဆိုတော့အထူးသဖြင့်ပေါ့နော်မိသားစုမိဘတွေမှာအိမ်မှာတူနေကြဆိုတော့တော့တားရီသမီးတွေအကြောင်းကိစ္စလဲပူပါသေးတယ်နော်ယောက်ျားထမင်းပြန်လာလဲကြွေးရအောင်ပဲဒီကြားထဲမှာဒီမန်ရှာရနေတဲ့အမေကစကားတစ်ခုကိုထပ်မေးနေတယ်တောင်းလို့ထမင်းမစားဘူးကြီးပြီးတော့စားပြီးတော့တောင်းနေတယ်တောင်းနေဆိုအဲ့မှာစိတ်ကမိသားစုတွေမှာပေါက်ကွဲတာတွေရှိတယ်ပေါ့နော်တော်တော်လေးစိတ်ပိုင်းဆိုင်ရာဖြစ်စည်းမှုတွေဖြစ်တယ်ပေါ့အဲ့တော့ဆရာပြောချင်တာကနံပါတ်၁ကတော့ဆရာတို့စားဝင်နေပဲစားလိုက်ကြအောင်ကဒီမင်းရှာယောဂါတယောက်ကိုပြည့်စုံဆောင်လျှောက်တဲ့လူတွေကဘာတွေလုပ်တင်လဲတော့စားတဲ့နေရာမှာပေါ့နော်သူတို့ကဒီ orientation မရှိတော့ဘူးနော်ဒီအချိန်နေ့ရက်နာရီမသိတော့ဘူးမသိတော့နာရီကြီးကြီးထားရမယ်ဒါနေ့ဒါညဒါလေးတွေလည်းခါအခွင့်စင့်ပြောရတယ်
ပြောရမယ်ဆိုဆရာမလို့ထွက်ကဆရာလူနာတယောက်တရားလေးနေရှိပြီညဆိုစေနာရီပဲ17နာရီဆိုထားပြီအဲဘာလို့လဲဆိုမိဖို့တဲမှာသမင်းချက်တော်လာပဲအတိန်လုံးလည်းမရတော့နောက်တချို့ရထားပြီးဘာလို့လဲဆိုဥက္ကစားလေးဝင်လို့ညဆက်နာရီတစ်ချက်မှာဘာလို့လဲဆိုနောက်နေ့မနေ့ရုံသွားဘူးလေမမကသူကပင်စင်ကလုံခဲ့တဲ့ဆယ်နှစ်လောက်ကယူသွားတာနောက်အဲ့တော့အတိန်လုံးကလည်းမရတော့မရတော့ဒါမိသားစုအတွက်ဒါတော်တော်လေးပါတယ်ဖြ
မျိုးလေးခံပါဘာလို့နေအောင်ကြီးကဆရာတို့ပါလေဆိုတော့ဒီဟာနာယီတခုပါပဲเนาะမနှက်ခင်းနေအောင်ကြီးကိုရတဲ့ဒီဒီမင်းရှားဝေနာတီကပူလဲအိတ်လို့ရတယ်ညာဘက်ပူအိတ်ပြောတယ်နောက်တစ်ခုကတော့သူဒီ orientation ပေါ့လေအချိန်နာယီကိုပူပြီးတော့တည်တယ်အဲ့တော့ဆရာတို့ဆောစားတဲ့နေအောင်ပြောရရင်မှတ်သင်းစားတယ်ဆိုရင်ဒီဟာဆိုအဖြူပေါ့เนาะအဖြူလေးနဲ့ကကောင်းတယ်ဒီမှာကာလာကြီးရှုပ်ရှုပ်ရှုပ်ပြီးဆိုဒီမင်းရှားသမားကဒီရှုပ်ရှုပ်ဒီဒီကိုမခနိုင်နော်သူတို့တက်ပူပြီးတော့ confuse ဖြစ်တယ်အဲ့တော့ဆရာတို့ဘာလုပ်နိုင်ဆိုသမင်းပကံကျွေးနေသမင်းပကံအဖြူပေါ့ plain ဖြစ်ရမယ်နော်ခင်းကိုလည်းတတ်တတ်မှတ်မှတ်လေးပေါ့နော်ဟိုအများကြီးလည်းသူစားမဲဟာကိုပဲချထားနော်သူ့ကိုရွေးချယ်ခြင်းတိတ်မပေးနဲ့နော်ဒီဟာကိုစားမလားဆိုဒါစားမလားအမင်းရင်လည်းအဲ့လိုပဲမင်းရင်လည်းရှင်းရှင်းလင်းလင်းနဲ့ဆရာတို့တူတူတုတ်တုတ်ပဲမိမယ်အဲ့ဆရာ simple question ကြီးနေဒါစားမလားကြက်သားစားမလားမစားဘူးလားအဲတခုပေါ့နော်ဝက်သားစားမလားမစားဘူးလားဒီဟင်းလေးရဲ့စားမလားမစားဘူးလားနော်အဲ့တော့စားတဲ့အချိန်မှာလည်းအချိန်ပေးရမယ်နော်သူတို့ကိုင်းတဲ့ပစ္စည်းတွေကိုလည်းလွယ်ကူအောင်လုပ်ထားပေးရမယ်နော်အဲတချို့ကတုံတယ်ပေါ့လက်တုံတယ်ပါးစပ်မရဘူးပေးရကြင်နာကြီးခဏလေးနေထားလိုက်ပါသူတို့ဝင်အောင်အချိန်ပေးပြီးတော့ပေးဖို့လိုတယ်နော်အဲ့တော့ TV ရာကြီးဖွင့်မထားပါနဲ့စကားမပြောပါနဲ့ရှေ့ရထိုင်ပြီးတော့တဲ့တဲ့အားပေးပါစားပါတတိပေးပါစားပြီးရင်ပါးစပ်ကိုဟာကြည့်ပါအထဲထဲမှာတို့ကြံသေးလားပေါ့နော်စားခြင်းစားကြနေရှိလားဒါလေးတွေကိုစစ်ပါစစ်ပြီးရင်စားပြီးရင်နာယူရထိုင်ခိုင်းပါဘာလို့ဆိုဒီမင်းရှားယောဂါတွေကများသောဖြင့်တော့စားခြင်းစားကြနေရနောက်ကို aspirate ဖြစ်တယ်ပေါ့ပြီးတော့ဆရာညူမိုနီးယားတွေနဲ့ဆရာဟုတ်ဆေးရုံကိုခဏခဏရောက်ပါတယ်မကြမကြလည်းရောက်နေနော်အဲ့ဒါစားတဲ့နေရာမှာဆရာတတိထားဖို့ပေါ့အာဟာရဖြစ်အောင်ကြွေးပါပရိုတင်းဓာတ်ကပိုလိုပါတယ်ဒီမင်းရှားစီမားတွေလိုတယ်နော်နောက်ပြီးတော့ဆရာတို့ဗာလဲဆိုတော့ pressure source ပေါ့လေဒီဘိုက်မှာကြောမှာအနာတွေရှိလာရင်ပရိုတင်းဓာတ်ကပိုလိုတယ်နော် 1.2 ကနေပြီးတော့ 1.6 gram kg per day ပေါ့နော်ဒီဟာတွေကပရိုတင်းအချို့အတူချုပ်ပဲမှတ်တော့ဘူးဒီက terms တွေကအသားဓာတ်ပါတဲ့ဟာကိုများများကြွေးဖို့လိုပါတယ်နော်အဲ့တော့ဆိုတော့ပြော nutrient dense ပြပါအစာအစုံကြွေးပါစားတဲ့ခါမှလည်းဖြည်းဖြည်းဝါးခိုင်းပါနော်ဒါလေးတွေကိုသတိထားပါအဲ့တော့စားတဲ့ကိစ္စပြီးပြီအဲ့တော့နေတဲ့ကိစ္စပေါ့မိမိအိမ်ပတ်ဝန်းကျင်မှာခလုတ်မတိုက်အောင်ချော်မလဲအောင်ဘာလို့သူတို့ကလမ်းလျှောက်တာကလည်းဖြူတီဟိုသွားတီသွားသွားမှာ wandering ခေါ်တာပေါ့နော်ချိန်မတော်အပြင်ထွက်သွားအိတ်ခန်းထဲထင်ပြီးတော့သူ့ကိုတွိုင်လက်ထဲရေကျိုးကအိမ်သားတွေလည်းရောက်တယ်အဲ့တော့ဆရာတို့တခါလေးကြာရင်သူတို့ဘာလို့ပြောဒီဟာဘာခန်းလဲဆိုတာကိုပြထားရတာပေါ့နော်ပုံမှန်လေးပြထားမှသူကဒါဘာခန်းလဲဆိုတာသိတော့ဒါလေးတွေလုပ်ပါနောက်အိမ်မှာသူအရန်တားလေးတွေသတိထားပါအန္တရာယ်ဖြစ်တဲ့ဟာမိဘတွေမှာဓာတ်ရောဘာလို့ပေါ့နော်အန္တရာယ်ဖြစ်နိုင်တဲ့ဟာလျှက်စစ်ပစ္စည်းကိုသတိထားပါအော်ဆရာလူနာဒီမင်းရှားလူနာတယောက်ဆိုရင်ဘာလဲဆိုတော့သူ့အိမ်ကလူကအလုတ်ထွက်လဲရတယ်အမှန်တန်ဟိုနံမျိုးကိုကောင်းတယ်ပေါ့တကယ်တက်လန်းရှိတဲ့သူပြီးပါမှလဲသွားအလုပ်လုပ်ပြီးအဖေကဒီမင်းရှာဖြစ်တော့စိတ်မချလို့ထွက်ဘာလို့လဲဆိုတော့အိမ်မှာအရင်ခလုတ်တွေရှောက်ခွင့်နော်မော်တာဖွင့်တယ်မီးကိုဖွင့်တယ်နော်မီးကိုကြီးဖွင့်တယ်အဲဘလုံးကသူတို့စိတ်မချနိုင်တော့မချနိုင်တော့နောက်ဆုံးအလုပ်ပါထွက်လိုက်ရနော်အဲ့ဒါတွေကအများကြီးရှိတတ်ပါတယ်ပေါ့နော်ရှိတတ်တော့အန္တရာယ်ရှိတာကြီးတိန်းထားမယ်နောက်တစ်ခုကတော့ဆရာတို့ဒီဒါနေရပတ်ဝန်းကျင်ပေါ့ဆရာပြောရင် age friendly ပေါ့အဲ့ဒါတော့နိုင်ငံမှာလူရဲ့ age friendly ကနိုင်ငံကြီးကလည်း age friendly ဖြစ်အောင်ဘတ်စကဝတ်တက်ဖို့လေရမယ်သူတို့ဆရာတို့ကလေ့ကျင့်ခန်းလုပ်ပါလမ်းလျှောက်ပါလို့ပြောတာလေ့ကျင့်ခန်းလုပ်လမ်းလျှောက်နိုင်တဲ့ပတ်ဝန်းကျင်လေးကဒါနိုင်ငံလည်းဖန်တီးပေးဖို့လိုတာပေါ့နော်ဒါအခုကတော့အပြင်ထွက်ရင်စိတ်မစားတဲ့အနေထားစိုက်ကားတိုင်မှာစိုက်ကယ်တိုင်မှာဒါတွေကလည်းစိတ်ပူရတာပေါ့နော်ဒီအဲ့တော့အဲ့ဒါဒီအဲ့တော့ဒီနောက်တစ်ခုကတော့ဒီဟိုနေထိုင်တဲ့နေရာမှာအိတ်ခန်းနေပေါ့နော်အထူးသဖြင့်အိတ်ခန်းနေမှာဒီဆရာတို့မှန်နေပိတ်မတော့အောင်နော်ဘာလို့သူက confuse ဖြစ်တော့ even ဆရာတို့သူ့အိတ်တောင်သူပြန်ပြီးတော့တမျိုးထင်တယ်နော်သူမှန်နေမှာတော့ဆရာတို့မှန်နေတော်တော်များများကိုတိမ်ထားအပြင်ထွက်အန္တရာယ်ရှိတဲ့နေရာကြီးဆိုရင်ဆရာတို့ကဒီထွက်ပေါက်အနေနဲ့မဟုတ်ဘူးပေါ့နော်သူထွက်သွားမှာဆိုလို့နိုင်ငံပုံစံမျိုးကိုဆရာတို့ကထားထားလာနိုင်ငံနဲ့တသားတည်းဖြစ်အောင်နည်းနည်းပြောင်းလဲထားတယ်ပေါ့ဒါလေးတွေလုပ်လို့ရအဲနောက်တစ်ခုကတော့ဆရာတို့ဒီနေရထိုင်တဲ့နေရာမှာအထူးသဖြင့်ညနေပိုင်းပေါ့နော်ညနေပိုင်းမှာဆရာတို့ခေါ်တာ sundowning လို့ခေါ်တယ် sundowning ဆိုတာညနေရောက်ရင်မှောင်လာရင်သူဒီပို့ပြီးတော့စိတ်လှုပ်ရှားလာခေါင်းချောက်ချားပူဖြစ်တယ်အဲ့တော့အိမ်ဒီမှာညနေပိုင်းမှာဒီမင်းရှားဝိညာဉ်ရှိတဲ့လူနာဆိုလင်းလင်းထင်းထင်းထားတာကောင်းတယ်เนาะအဲ့ဒါလေးမှောင်နေမှသ
โอ้ขันธ์นี้อ่ะอายุจ่าเราตัวตะคู่ผ่าวินเลยรู้ทีนะเนาะเตียวก็วินล่ะเลยรู้ทีนะเออเสี่ยลูนาเตียวဆိုရင်ตัวบาเลยဆိုတော့ဟိုไอ้เนี่ยมาดูเนี่ยไล่ย้ายเนี่ยตัวอย่างบามาตลอดใส่ညစ်จ่าเลยบาลูဆိုไอ้เนี่ยมวยวินเนี่ยถิ่นပြီးတော့มวยวินပဲไล่ย้ายเนี่ยเนาะอะไรดีอ่ะชื่อနောက်တစ်ခါလေးကအလုတ်တစ်ခုကိုထပ်တလေလေးလှုပ်တာပေါ့နော်လှုပ်တာတကြာလုံးစီးဝင်လိုက်ထွက်လိုက်နဲ့စီးပဲပေါ့နေပေါ့နေပြီးချော်လဲမှာစိုးတော့တရင်လုံးနဲ့မအေးရဘူးနော်တစ်ခါလေးကြာအဲ့ဒါပါဖြစ်တော့နောက်ကျိုးနဲ့တုတ်ထားအကျိုးနဲ့တုတ်ထားရလဲတကယ်တော့နီလာမကြဘူးပေါ့နော်ဆရာတို့ဟိုဒီ restraint တွေကလေယာထက်ပို့ပြီးတော့မတုံးသင့်ဘူးဆရာဝန်တွေကိုဆရာတို့တိုင်ပင်တက်ပါတယ်စီးတွေနဲ့လည်းဆရာတို့လှုပ်ပြီးလို့ရပါတယ်အဲနောက်ဆရာအနေနဲ့တစ်ဆက်တည်းဒီ dementia ပြုစုဆောင်လျှောက်တဲ့လူကအဲသူကလည်းနားမလဲကိုယ်ကလည်းနားမလဲတော့ပြောတဲ့အခါမှာသူ့ကိုနာမည်လေးကိုခေါ်ခေါ်ပြီးတော့တတိယအောင်ပြောပါနာဥပ္ပသူဆိုဥပ္ပောအဖေဆိုအဖေနောက်တစ်ခုကတော့ကြာသူတို့ကဒီသူတို့မှာ sense ရှိပါတယ်เนาะ emotional sense ရှိတယ်ဆိုတော့ပြောလို့ရအခု memory ကမကြတာအရင်တော့အကြောင်းနေသူတို့ပုံမှတ်မိတယ်ငငယ်တော့အကြောင်းနေအဲ့တော့သူတို့ငငယ်တော့အကြောင်းနေထပ်ထပ်ပြောနေတယ်ပြောနေရင်ဆရာတို့ကသူတို့အားပေးပါเนาะဟုတ်လားငါအလုပ်သွားတော့ငါလုပ်သွားတယ်မင်းကအလုပ်သွားတော့ဒါဟုတ်တော့မဟုတ်ဘူးပေါ့เนาะဒါပေမဲ့ဒါကိုพี่อ่ะบาลุอลุตั้วมั้ยอภีนาล่ะเนาะ10นาทีตอนชื่ออยู่แล้วอะแล้วดาเมียตั้วပြီးတော့อาร์กิวไม่หลุดပါเลยเนาะอะแล้วโหตรุโหชานี่เนี่ยตรุนี้เปลี่ยนပြောยินเนาะตรุပြောด่าโหอกรีหลุดပါบ่ตบอดุပါเนาะเดี๋ยวเอาตั้วပြီးတော့บาลุตรุมาดี thinking power abstract thinking or judgment or ดีอาริอ่ะดิซ้องแฟ่นไหนเลยซ้อนอ่ะไม่ရှိတော့ไม่ရှိတော့ไอ้คามาฮะงาเวรงอ่ะบาซูตรุเปลี่ยนပြီးတော့ไม่หอบบาเนี่ยดาไลท์ติ้งนี่ชาပြောไลท์ติ้งนี่ပြောลุนี่อ่ะနော်အတရားအောင်မလုပ်ချင်ဘူးရေချိုးပါဆိုရေမချိုးချင်ဘူးဒီချိန်ကဘာဖြစ်လို့ရေချိုးရမလဲရေချိုးသင့်ပြီဆိုပြီးတော့ဆရာက reason လောက်တာပေါ့ reason တော့မပြီးသင့်ဘူးနော်သူတို့နားမလည်မလည်တော့ဒီမချိုးချင်ဘူးဆိုရင်ဒါမချိုးနိုင်ဥမာအဖြစ်ဒါ music တည်းဟိုက music တပယ်ပြီဆိုတာလည်းရှိပါသေးတယ် music ကဒါများအားလုံးအတွက်ကောင်းတယ် dementia ကြီးလည်းကောင်းတယ် music ဝါသနာပါတဲ့လူတွေဆို music တွေဖွင့်ပေးဒါမှလည်းအဲကော်ဖီလေးတောက်မယ်နူလေးတောက်မယ်သတင်းစာလေးအတူတူဖတ်မယ် TV လေးအတူတူတွေ့ကြည့်မယ်ပြီးမှသင့်တော်တဲ့အချိန်ကြာမှပြောပြောင်းပြောင်းလေးပြောရတာပေါ့နော်အဲဒီလိုအချိန်ရောက်ပြီနော်ရေးလေးချိုးလိုက်ကြအောင်ဆိုပြီးအဲ့ဒါဟိုဇာတ်ုပ်ခေါ်တာ distract လုပ်တယ်ပေါ့နော် distract လုပ်တယ်နော်နောက် redirect လုပ်တယ်ပေါ့နော်ပြောင်းလဲပြီးတော့ဇာတ်ုပ်ဒါသုံးလို့ရအဲအဲ့တော့ဇာတ်ဆော့ကပြောရင်ဟောရေးချိုးတဲ့နေရာမှာစားတဲ့တောက်တဲ့နေရာမှာဒါလေးတွေကိုတတိထားရတယ်အဲ့တော့သူတို့ဘယ်တော့မှ argue မလုပ်ပါနဲ့နော်နော် reason မလုပ်ပါနဲ့နော်သူတို့တတ်နိုင်နေရreassure လုပ်ပါပေါ့เนาะသူတို့တက်တောင်းအမဥမာပြင်ဆရာတို့ဒီလက်ဖွားလေးကန်လိုက်တာမျိုးလို့เนาะဒီကျင်ကျင်နာနာကြည့်တဲ့အကြည့်မျိုးเนาะလက်ကိုဟိုဆရာတို့ဒီနှိမ့်နယ်ပေးတာလေးတွေအများကြီးအသုံးတည်ပါတယ်เนาะအဲ့တော့သူတို့ကိုခင်မင်းနဲ့တွေ့တာတွေကျင်တာတွေသူပြရင်သူတို့စိတ်လှုပ်ရှားတာပေါက်ကွဲတာတွေကပို့ပြီးတော့ကောင်းသွားမှာပေါ့လေအဲ့တော့သူတို့ကိုတုံ့ပြန်နေများရင်ဆရာတို့ကဘာဖြစ်လဲဆိုတော့လူနာကပို့ပြီးတော့ဟိုပူပူဆိုးလာတယ်ပေါ့เนาะ backfire ပြန်ဖြစ်တာပေါ့ဒါလေးတွေသတိထားပြပါအဲ့တော့မိသားစုတွေနေနေရာနော်ဒီဟာလေးတွေကိုသိထားရင်ဆရာတို့ပြုစုဆောင်လျှောက်တဲ့နေရာမှာနော်အာ तू ကငါ့ကိုဒီလိုပြောရတယ် तू ကမသိဘူးပေါ့နော် तू ကဒီလိုငါ့ကိုကြည့်တယ်ဒီလိုငါ့ကိုလက်နဲ့ပြန်ပြီးတော့ရိုက်မယ်နှက်မယ်လှုပ်တယ်ပေါ့ဒါမျိုးလှုပ်တဲ့အခါမှာခံစားမှုတွေဖြစ်တယ်ခံစားမှုတွေဖြစ်တော့ဘာဖြစ်တယ်လို့ဆရာလူနာတွေကပြောတယ်ကျမတို့ကတော့ပြုစုဆောင်လျှောက်ရတာကုသိုလ်တပည့်ငရဲတပည့်တာပေါ့နော်တစ်ချိန်လုံးလဲပြုစုဆောင်လျှောက်ရသေးတယ်သူတို့ဒီလိုကြည့်တယ်ဒီလိုပြန်ပြီးတော့တုံ့ပြန်တယ်ဆိုရင်အခက်အခဲတွေဖြစ်တယ်ပေါ့အဲဆရာအနေနဲ့ဒါမျိုးတွေမဖြစ်စေချင်ပါဘူးအဲ့တော့နားလေသဘောပေါက်ပြီးတော့ဒီသူ့တဘာဝလေးကိုနားလေသဘောပေါက်ရင်အများကြီးဆရာတို့ကုသပြုစုဆောင်လျှောက်တဲ့နေရာမှာလေဟိုပေါ့နော်ပို့ပြီးတော့လေအသုံးဝင်မယ်လူနာအတွက်လည်းပို့ပြီးတော့ပေါ့ပေါ့ပါပါနော်နှစ်ဖက်အတွက်ပေါ့နော်ကိုကောင်းပါတယ်ဆိုတော့ညာမအိတာတို့နော်တခါလေကြရင်လည်းဆရာစောစောစကားပြောတာလေးနဲ့ဆက်သွား depression ပေါ့စိတ်ကြဝေဒနာတွေက dementia မှာတော်တော်များများဖြစ်တယ်ဖြစ်တော့ဆရာတို့စိတ်မကြအောင်ဆေးတွေပေးရတာရှိတယ်နော်မိသားစုကဝိုင်းပန်ပိုးရတာရှိတယ်နောက်ဒီတက်တူရည်တွေသွားပြီးတော့သူတို့စုစုဝေးဝေးနဲ့စကားပြောကြတာ socialize လုပ်တာအပြင်ထွက်တာပေါ့နော်အပြင်ကိုထွက်ပြီးတော့သွားကြတာဖျားသွားတာကြောင်းသွားတော့ညနေပိုင်းမှာဒီလူနာနဲ့တွဲပြီးတော့လမ်းလျှောက်တာလေးတွေကဒါလေးတွေကအများကြီးအရေးကြီးပါတယ်ဒါလေးတွေကိုဖြစ်နိုင်ရင်ပြည်စုဆောင်လျှောက်တဲ့ဒီတွေနဲ့လုပ်ပြီးရင်ပေါ့နော်လူနာအတွက်လည်းပို့ပြီးတော့ကောင်းတယ်ဖို့အတွက်လည်းလွယ်ကူမှာဖြစ်ပါတယ်
โอเคซะยี้จี้ซึติมาละซะยี้ขะเนี่ยซะยี้ขุပြောได้แท้มาลิเอตะเงเปลี่ยนน่ะบ่เราတို့ဒီအပြင်မှာလူတွေအများစုသိတာဒီမင်းရှာဘောတငယ်ပြန်တာအဲဟောဘောမညံချော့ယွင်းတာနောက်တစ်ခုအဲအစ်စ်ကြီးတဲ့သူတွေမှာကျွန်တော်လေးအဲ့ဟိမှာဘာလို့ဆရာကြီးပြောနေတဲ့အချိန်မှာပုံမြင်လေးတစ်ပုဒ်ကျွန်တော်ပြင်းမြင်လိုက်တယ်အဲ့ဒီပုံမြင်ကတော့ကျွန်တော်ငငယ်တော့လူကြီးလေးနောက်တဲ့ပုံမြင်ပါပဲဟာငငယ်တော့အဲအဖွားကြီးတယောက်ရှိတယ်အဲ့ဒီအဖွားကြီးဟာသူကအပြူကြီးပေါ့အဲသူကသူ့ဘေးနားမှာသူ့တူလေးတူမလေးလေးရှိအောင်ဆိုသူကအမြဲတမ်းအထုပ်လေးတစ်ထုပ်ကင်ထားတယ်အဲ့ဒီထုပ်ကလေးကကင်ထားပြီးသူလေးတူမလေးလေးကလည်းဟာအမွေပေးမယ်အထုပ်လေးပေါ့ဘာများလဲဆိုတော့အဲ့ဒီတော့အမြဲတမ်းသူကတငယ်မပြောင်းဘူးအဲ့ဒီအဖွားကြီးကအဲလုံးဝပြီးတော့ဒီနေ့တည်သွားတဲ့ခါကျတော့မှသူ့အမျိုးလေးသူ့တူမလေးလားစိန်ထုတ်ညာလားလို့ပြောတဲ့ခါမှာဘာမှမဟုတ်ပဲနေအထက်မှာကြောက်ခဲလုံးလေးဖြစ်နေတာဟောဆရာကြီးအဲ့တော့ဆရာကြီးပြောတယ်ဘုရားဆရာကြီးပြောတယ်ဒီ dimension နဲ့ကြည့်မယ်ဆိုရင်ဒီပုံရိပ်ထဲက NDG ကဒီမင်းရှာတော့မရှိလိုက်ဘူးဆရာကြီးရယ်ဆရာကြီးပြောသူလိုမျိုးဟို quality of life ပေါ့သူ့ဘဝမှာသူအေးချမ်းချမ်းလေးနဲ့နေသွားပြီးတော့သူ့ရဲ့နောက်ဆုံးကြံရှိတဲ့အချိန်လေးတွေကို strategy ကောင်းကောင်းလေးနဲ့သူဖြတ်သန်းသွားတော့ကျွန်တော်ပြောပါတော့ဆရာကြီးခင်ဗျာအဲ့ဒီဟောပေါ့နော်ဟိုဆရာကြီးပြောတဲ့အထက်မှာလည်းပါတယ်ဒီ emotion support တွေပေးရမယ်အထူးအဖြစ်အဲကျွန်တော်လည်း walking ပါတယ် walking လည်းဆိုတာလေကျွန်တော်အိမ်မှာအဖွားလေးရှိတယ်အဖေလေးရှိတယ်ပေါ့ဘာလဲဆိုလူကြီးဆိုတော့လေသူတို့ကနေရာတကာမှာပေါ့သူတို့ကသူတို့ဆရာပြောသူလိုမျိုးသူတို့ကသူတို့အရင်က experience လေးအများရှိတယ်သူတို့ရဲ့အရှိအအောင်မြင်ခဲ့တာလေးအများရှိတဲ့ခါကျတော့သူကဝင်ပြီးတော့ပြောပြရဲဝင်ထောက်တယ်အဲ့ဒီမှာကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ idea နဲ့ကမတူပြန်ရောဆရာကြီးရဲ့အခါအာပေါင်းပြန်ပြီးအဖေအဖွားကလည်းနေရာတကာဝင်ရှုပ်တာပဲအာနေနေလေးနေကျွန်တော်ဆိုခါတည်းရမ်းပြောတယ်ပြောဥမာလည်းဆရာကြီးပြောသူလိုပြောမှကိုယ့်ကိုယ်လည်းဟိုကဖြစ်တယ်ဟိုကုတူတပည့်ငရေတပည့်သားလို့လောက်ထင်တယ်ဆရာကြီးရဲ့ဘာလို့ဆိုတော့ကိုကစေတနာဆုံးနဲ့မပြောနဲ့နော်ညီညီလေးနေအာစိတ်ထဲမှာလေဟိုအလုပ်တွေလည်းများပြီးတော့အာညီနိုင်မပြောနဲ့နော်တွေ့တိုင်းမပြောနဲ့နော်အဲ့မျိုးပြောဖြစ်တဲ့ခါကျတော့ဆရာကြီးရဲ့ဒါကဒီကျွန်တော်လဲ one of the ပြုစုစောက်ရှောက်သူတွေထဲမှာတယောက်အပါဖြစ်နေတာပေါ့အဲ့တော့ကျွန်တော်ဒီ life ကိုလေဟိုဆရာကြီးမိငုံးလည်းမေးတယ်တစ်ဖက်မှာကိုယ့်ကိုယ်လည်းစဉ်းစားရင်းနဲ့အော်ငါကိုယ်တို့တပည့်ငယ်တပည့်သားဖြစ်နေပါလားဆိုတော့ကျွန်တော်ကလေဆရာကြီးကိုနောက်ထပ်မိငုံးလေးတစ်ခုမေးချင်တာကဒီပြုစုစောက်ရှောက်တဲ့အသူတွေပေါ့အထူးသဖြင့်ဒါအိမ်တိုင်းအိမ်တိုင်းမှာလောဆရာကြီးရဲ့ဟိုအသက်ကြီးတဲ့သူရှိရင်ရှိမယ်အခုတော့အသက်မကြီးသေးဘူးအဖေမင်းလေးကဒီမှာချိန်ကျရင်အသက်ကြီးလာမယ်အဲ့မှာသူ့ကသမီးလေးကရှိလာမယ်ဆိုတော့အဲ့ဒီကုတုတပည့်ငယ်တပည့်သားမဖြစ်အောင်ဒီပြုစုစောက်ရှောက်ပေးတဲ့သူတွေကဟိုဘယ်လိုမျိုးပေါ့မဖြစ်မနေသိလို့သိရမလဲဘယ်လိုသူတို့အထင်ကပေါ့သူတို့ရဲ့စိတ်ထားလေးလို့ဘယ်လိုပြင်ရမလဲဆိုတာလေဆရာကြီးကျွန်တော်တို့လမ်းညွှန်ပေးပါဦးခင်ဗျာဆရာဦးအထုပ်လေးအကြောင်းပြောတော့ဆရာလူနာတရားရဲ့အထုပ်လေးတတိယပါထုတ်လေးရတော့ဘူးသောသောပြောလို့ရမို့သောပစံတုတ်လေးအများကြီးရောမို့အကျွေးလေးစုထားတာပေါ့နော်အဲ့တော့အဲ့ဒါကိုတစ်ချိန်လုံးကြည့်ထားတယ်ခပောက်ထားထဲမှာကြည့်တယ်တဲ့အင်းကြီးအိတ်ထဲတဲ့ခေါင်းအောင်ထားပျောက်မှာဒါအားကြောက်တယ်ကြောက်တော့ဒီဟာကိုဆရာတို့ပေါ့နော်အဲ့သူကလေးမတွေ့ရင်ဘူးရောတကယ်တနည်းနည်းအားထားမှရင်တူတွေတူမတွေပေါ့လေတချို့ကဲလို့တဲ့ဟိုခလေးမလေးအကူလေးတွေရှိရင်သူကပြောတော့ငါကခိုးသွားတယ်ပေါ့နင်တို့ဘယ်ခိုးထားလဲငါ့ကိုပြောပေါ့အဲ့ဒါလေဒီမင်းရှာမှာတကယ်တမ်းအရေးကြီးတယ်ပေါ့နော်အတချို့တွေကဟိုအိမ်မှာဟိုသူကဆွဆွဲတာပေါ့ဒီလူရှင်းဤလူရှင်းပေါ့နော်အဲ့အဲ့ဒါကြီးဆွဆွဲရင်ကိုကဒါကိုသိပြီးတော့ခံစားနေလို့မဖြစ်ဘူးဒီအရောခံစားနေရင်ကိုယ့်အတွက်လည်းပင်ပန်းနေဒါ तू ကယောဂရဲ့လက္ခဏာတရားအနေနဲ့သူ့မှာဖြစ်တာလေသူ့မှာဒီဟာဆွဆွဲခြင်းနဲ့စိတ်ရှိလို့ကိုယ့်ပေါ်မှာမလူဆွဆွဲတာမဟုတ်ဒါလေးတွေကိုမခံစားဖို့လူတယ်ပေါ့နော်အဲ့တော့တကြီးဟိုကတော့ဆရာအနေနဲ့ပြောရရင်ပေါ့လေဆရာတို့ tradition ကတော့ဒါဆရာတို့ကအေဥကန်ထားတာပေါ့နော်ဒါအေဥကန်ထားရတယ်တချိန်ကအလုပ်လုပ်ခဲ့တယ်ဒီမိသားစုကိုဥဆောင်ခဲ့တယ်အဲဆိုတော့တချိန်ကြရင်လည်းပါဖြစ်တယ်တကြီးရဲ့လူတွေကသူ့ရဲ့ personality တွေကကြီးရင်ပါလာတတ်တယ်တချိန်လုံးဆရာ dominant လုပ်တယ်ပေါ့မိသားစုမှာတချိန်လုံးဥဆောင်နေငါပဲလုပ်တယ်ဆိုတော့အဲကြီးရဲ့ဒီဆရာကပါလာသူကမလျှော့နိုင်ဘူးမလျှော့နိုင်တော့ဆရာအနေနဲ့ကတော့အကုန်လုံးပဲမှန်ကန်တဲ့အဖြေကတော့ဆရာကမပေးနိုင်ဘူးပေါ့နော်ဒါပေမဲ့အခြေအနေရတော့ပါလဲဆိုတော့အဲသူတို့ရကတော့ထားမယ်နော်သူဥစားတော့ဆက်ပြီးတော့ပေးရမှာပဲအဲ့တော့သူတို့ပြောရင်လဲဆရာတို့ကတော့သဘောပြောပြတာလीခေတ်ကာလနဲ့မကိုက်ညီတာတွေရှိတယ်ဆိုပေမဲ့ပေါ့နော်ဟိုဒီဟာဟိုအလိုက်တင်ကတော့ဆရာတို့နေရမှာပေါ့နော်ဒီဟာဆရာအကြံပေးတာပေါ့သူပြင်ဆရာတို့ဟိုညီးရပါတယ်ရှိလာရင်ဘာလို့ဒီ gap ကတော်တော်ကြီးလာတယ်နော်အဖိုးဖွားတော့ကလည်းအခုညီးရအဲ့ဒါတွေကိုကြားရရနေပြီးတော့မိဘတွေကစောစောဒီမင်းရှားလို့လူနာဖြစ်ရင်စိတ်ပိုင်းဆိုင်ရာဒီနဲ့ပတ်သက်ပြီးတော့ဒီအရာကို regard ထားတတ်အောင်ဆရာတို့ကသင်ရတာပေါ့နော်။ဘာလို့လဲဆိုတော့ဆရာတို့တစ်ခါလေပါဖြစ်တယ်အသက်ကြီးတဲ့လူတွေကို abuse လုပ်တာတွေပေါ့နော်။စောစောကိုဒီလက်ရောက်ပေါ့နော်ပုံစံမျိုးစုံနဲ့ဟိုဆောင်းဟွာတွေထဲမှာ
ဒီပြုမှုတဲ့အထဲမှာဘသူတွေပါလဲဆိုဆက်ဆက်မီးတွေပေါ့နောက်အုပ်စုတွေကပါလာနော်အဲ့တော့ဒါမီးပါတွေကဒီပေါင်းကူးတက်ဖွဲ့ပေါ့ဒီဖိုးဖွားတွေနဲ့မီးတွေကြာမှာဒါလေးတွေကိုနားလဲအောင်ပြောပြမယ်အဖိုးဖွားတွေရဲ့တခြင်းကဒါမီးသားစုတက်ဒေးဆက်ခဲ့တာတွေကိုလည်းသဘောပေါက်အောင်ပြောရမယ်အဲ့ဒီကလေးဒီမန်ရှာဖြစ်တယ်ဒီပဲရှင်ဖြစ်တယ်ပေါ့ချင်းချင်းစားတယ်ရှိမှာပဲအပြောင်းလဲရရ
ဆိုတာရှိပါတယ်ဟုတ်ကဲ့เนาะအဲ့တော့elderly တွေမှာ dignity ဆိုတာရှိတယ်เนาะသူတို့ရဲ့ဂုဏ်သိက္ခာမညှိုးနှောင်းပေါ့ပြည်သူဆောင်ရှောက်တဲ့နေရာမှာလဲဒါလေးတွေကိုသတိထားရမယ်ပေါ့เนาะအခုမှအပြင်ဆရာပြောတခါလေးကျဆရာလူနာလေးရှိတယ်အဲ့လူသားထဲမှာဟိုရှူပေါဖို့လုပ်တယ်ပေါ့เนาะဘိုးကြီးတွေကမသိဘူးတော့အပြုံးနဲ့ဟာဒီလူကြီးကရိုင်းလိုက်တာပါသူယောဂါကြောင့်အဲ့ဒါဆိုသေချာပေါ်ထွက်ပါတ
ဟိုမိမိရဲ့လေရင်ငါတွေကိုကင်နာတွေပါရှိတယ်ပေါ့နော်တခါတည်းကသူကအဲ့နေရာမှာမီးမသာဖြစ်တာတော့မီးမသာဖြစ်တဲ့ခါကျတော့မှစီလန်းချောင်းပိုးဝင်တာပဲဖြစ်ပြီးပေါ့ဒါကြီးလည်းရှိရဲ့တခါတည်းကလိုက်ပြီးတော့ဖက်နှမ်းနေတဲ့ဒီမင်းရှားတွေလည်းရှိတယ်ဖက်နှမ်းတာတခါတည်းကဒီဟာကိုတခြားစိတ်ဓာတ်ကြောင့်မဟုတ်ဘူးသူကတခါတည်းသူတို့တယောက်တည်းအထီးကျန်လာရဲ့နော်သူ့ကိုကဲလုံးမဲ့လူဒီဆိုင်မဲ့လူမရှိရင်နော်သူကတုံ့ပြန်တယ်ဒီလိုနီးရခင်ပေါ့နော်အဲ့တော့ဆရာဆိုတော့အဲဆရာပြောသလိုပေါ့လीဟိုဆရာတို့အပိုင်းကဒီ psychological ပိုင်းလဲပြင်ဆင်ဖို့လိုပါတယ်နော်မိသားစုတွေကအဓိကတော့ဆရာပြောတယ်ဟို dignity ပေါ့မိသားစုတွေမှာလဲဂုဏ်တည်ရှိရှိနေသွားရမယ်မကြမ်းပါတဲ့အချိန်မှာလဲသူတို့ dignity ပေါ့ပြည့်စုံနိုင်ရမယ်နောက် dying with dignity ဆိုတာရှိပါတယ်ဟောဆုံးတဲ့အခါမှာလဲသူသူ့ဘဝကိုနော်ဟိုသိခါရှိရှိနဲ့အဆုံးတမယ်ရှိပါအဲ့တော့ဒါတွေကဆရာတို့ principle စီပေါ့ဒီ principle တွေကိုဆရာတို့ကဟိုတစ်ဖက်ကလေ့လာရင်းနဲ့เนาะဟိုဆရာပြောသလိုပြည့်စုံဆောင်ရှောက်ဖို့လိုပါတယ်ဟုတ်စိတ်ကျေးဇူးတင်ပါတယ်ဆရာခင်ဗျဟိုကျွန်တော်တို့ live ကလည်းလေတနာရီနီးပါးလောက်ဖြစ်နေပြီဆိုတော့ကျွန်တော်မေးခွန်းတစ်ခုလောက်မေးခွေပြုပါခင်ဗျဒီမေးခွန်းပြီးရင်တော့ကျွန်တော် live season လေးကိုကျွန်တော်အဆုံးသတ်ခြင်းပါတယ်ခင်ဗျအဲဒီမေးခွန်းတစ်ခုကဆရာကြီးရယ်ဟိုကျွန်တော်အခုဆရာကြီးနဲ့ live လုပ်နေရင်းနဲ့ကျွန်တော်ခေါင်းထဲမှာတစ်ခုဘာဝင်လာလဲဆိုတော့ဟိုပြည့်စုံဆောက်ရှောက်သူများဤအခန်းကဏ္ဍလို့ပြောလိုက်တဲ့ခါမှာဟိုအကျန်းအဖြစ်တော့အဲဘယ်လိုပြည့်စုံမလဲပေါ့နော်အဲခုနကလိုမျိုးဘယ်လိုကျွေးမွေးမလဲဘယ်လိုဆောက်ရှောက်မလဲပေါ့အာတစ်ဖက်မှာကျွန်တော်ဗာတိလိုက်တဲ့ခါကျတော့ကျွန်တော်အထူးဖြစ်မြန်မာနိုင်ငံမှာပေါ့ဆရာကြီးရယ်အဲယောဂတစ်ခုဖြစ်လာပြီးဟေးဆိုရင်ဆရာဝန်နဲ့ပြတ်လိုက်ပြီး in case ပေါ့အဲကို့အဖေမှာကို့အဖွားမှာတစ်ခုခုကင်ဆာလေးပါလေးဖြစ်လာပြီးဟေးဆိုရင်ဟိုကဲကဲရှင်ကိုတိတ်မပြောကြတော့ဘူးပေါ့မပြောဘဲနဲ့အဲလူနာရှင်ပဲပြောလိုက်တယ်ပေါ့ဟာမင်းအဖေမှာတော့ဒါဖြစ်နေပြီမင်းအဖွားမှာတော့ဒါဖြစ်နေပြီဆိုအဲ့ဒီအချိန်မှာ decision power ဒီကျမရေးပြဿနာရဲ့ decision power ဘာစေးခုမလဲဘာဆက်လုပ်မလဲဆိုတာဒီအဲကေကန်ရှင်ကတိတ်ပြီးတော့ decide မလုပ်တော့ဘူးပေါ့ဆရာကြီးရဲ့အဲ့ဒီမှာဘေးနားမှာရှိတဲ့ပြုစုစောက်ရှောက်ပေးတဲ့သူတွေကပဲအများအပြား decide လုပ်ကြတယ်ပေါ့အဲ့ကြောင့်ကျွန်တော်မြင်တာဆရာကြီးရဲ့ဒီပြုစုစောက်ရှောက်ပေးတဲ့သူတွေအနေနဲ့သူတို့အနေနဲ့ရောဒီကျမရေး knowledge လေးဘလောက်ကြီးရှိဖို့လိုလဲခင်ဗျာဆရာကြီးခင်ဗျာအဲဒီပြုစုစောက်ရှောက်တဲ့သူတွေကတော့လေအဲဆောသားပြောသလိုပေါ့အရေးပါတဲ့အခန်းကဏ္ဍသိပ်ပါတယ်ပေါ့နော်တခါတလေကြရင်ဆရာတို့ဒါလူနာတွေမှာနောက်ဆုံးလူနာတွေကသူဆုံးဖြတ်နိုင်စွာမရှိတော့ဘူးအချိန်ဒီဂျုံးလေးရောက်သွားဆိုပိုးဆိုးသေးတယ်ဟုတ်ကဲ့ဆရာအကောင်ကနေပြီးတော့အခုလေးဖြတ်သွားတယ်မဆုံးဖြတ်နိုင်ဘာလုပ်မယ်ညာလုပ်မယ်ဆိုတာအဲ့ဒါတွေကရှိတယ်ပေါ့ရှိတော့ဟိုတတ်နိုင်နေများတော့ဆရာအနေနဲ့ဒီမိမိအဓိကတော့အများကြီးမလေ့လာတော့မှမိမိပါဝင်ကျင်မှာတက်ကြီးရွယ်ဦးတွေဖြစ်တတ်တဲ့သဘောတဘာဝပေါ့နော်ဘာတွေဖြစ်နိုင်လဲနောက်ဘလူးအချိန်မျိုးမှာငါတို့ဘာတွေစဉ်းစားမလဲဒါလေးတွေကိုလည်းဟိုကြိုပြီးတော့ပြင်ဆင်တင်တယ်ပေါ့အထူးသဖြင့်ဆရာတို့ပြောဒီမင်းရှားဝေဒနာတွေဆိုအဒီမင်းရှားမှဆော်ရော်ပြီးပြီးကုသမှုခိုင်ရင်လည်းအများကြီးကောင်းနိုင်ကြတယ်ပေါ့နော်ဒါဆေးရလည်းကောင်းလာပြီပေါ့နော်သူကိုဆေးရလည်းရှိနေပြီအဲ့တော့ဆရာတို့ကြိုပြီးတော့မိသားစုအနေနဲ့မိထားတင်တယ်နော်မိထားတင်တယ်တကယ်လို့များဆုံးဖြတ်နိုင်တဲ့အချိန်တွေမဟုတ်တော့ဘူးမဟုတ်တော့တဲ့အချိန်မှာဘလူးနေခြင်းလဲပေါ့နော်ဥပမာအရင်အသက်ရှူဆက်ကြီးတက်ရတော့မယ်ဒါမှမဟုတ်လည်းဟိုဆရာတို့ဒီတချို့တွေကြတော့ပြောတယ်ငါဟိုရှိတာပေါ့နော်ဟိုလူကြီးတွေကတော့ပြောတယ်ငါတို့ဓာတ်ရည်နဲ့မနေခြင်းဘူးပေါ့နော်ဒီဒီဟိုတက်ရှူဆက်တွေဓာတ်ရည်နဲ့မနေခြင်းဘူးဆိုကြိုပြီးတော့ပြောထားရရှိတယ်။အော်ဒီအပေါ်မှာတရားရဂန်တို့ဆုံးဖြတ်ရမယ်တော့မဟုတ်ဘူးနော်ဒါကပေါ့အခြေအနေကပြောဒါပေမဲ့မိသားစုတွေကဆရာမြင်လာတော့လေကြိုပြီးတော့လေ့လာထားတင်တယ်နော်ဒီဟာဖြစ်တတ်တာတွေအဲ့တော့သူတပြင်းဒီမိသားစုပေါ့တကယ်ယောဂခံစားရတဲ့သူရဲ့ဆန္ဒကိုလည်းလေ့ထားတင်တယ်
Now to quarrel, Sarah Tonga and Dimoli, Siawini, a champion, Sala Palma. Okay, Alo, Susie, Pima, Midazu, Song Piataro, Ubiro, Mangame Bono. Rosiati, who are the Democratic Luna Yoga, Mapio, say that the Java Masulu. Or Siala, the Ara, the Ayaga, and Luna Mamu Bono, Lunaro, Tua, to belong the Ara Mesa to Tiame, not even Palusa, Luna Kunaika. So that tissue, no, so that the anti-mesha will not be your Siamasulu. A two-day song chap and ring or Sianine, beaten a little tenable, no? Such a name of your in our PPN, a tinder chinate Kuba, Tamidazu, Timing Biro, a Luna, Mimi, a Kisau, song chada, along to be at the boss and now, me. Sit down and see you, Dom, Dajim. Okay, so I could let you leave here. Who's the Aquilon Arama, Imawe, you to be Aquilon. I see that the town that I love well, Lugine, Wari Diari, for not that Kerry, Harry Malochimu, Taria, Disanaria, who's a lead hat in a little mind. You never say, Kimia, like him, as the Migoli, or maybe the life season go, or Tonogo, Sonaku, or Grobaka. ဒီလိုထုတ်ပြန်ပါတယ်ဆရာကြီးခင်ဗျာဆရာကြီးကျွန်တော်ရိုက်ပြမိခေါ်လို့ပါဆရာကြီးခင်ဗျာဟုတ်ပါဘူးဟိုမြန်မာဟိုဒါလည်းမြည်တင်တာဟောဒီဆရာကတိကြပါတယ်ဆရာတကြီးအုပ်စုတွေရောက်နေပြီပေါ့နော်ဆရာ60ကျော်ပြီအဲ့နှစ်ဖန်တစ်ဖက်ဆိုရင်ဆရာ69နဲ့ဆရာ69နှစ်တဲ့ဝင်တော့မှာပေါ့ပြကြတယ်60ပဲတကြီးတမ်းမှာ65ပဲတမ်းမှာကိုကတော့ပါသွားပြီပေါ့နော်လုံငယ်တဲ့နှစ်လောက်ကဆ
dementia မဖြစ်အောင်လည်းဒီအများအားကိုယ့်ရဲ့ brain ပေါ့နော်အုံနောက်ကိုဟိုဖြုတ်ရှားတက်ဝင်နေတဲ့အလုပ်တစ်ခုကအရေးကြီးပါတယ်ဒါတွေကာကွယ်တယ်ဆိုတာလည်းရှိပါတယ်အဲ့တော့ဟိုဆရာအနေနဲ့ပြောရရင်တော့ဆရာအလုပ်လုပ်နိုင်သလားလုပ်သွားမယ်နော်အလူနာကြည့်တာကြီးလည်းကြည့်တာပါလေတခြားဒီလိုအခါခွင့်တည်ရင်လည်းဆရာအကျိုးဖြစ်တော်မယ်အာမျိုးလေးတွေစဉ်းစားပြီးတော့လည်းဆရာပြောသွားမယ်ပေါ့ဆရာတော့ positive ပေါ့လေဟိုဆရာတို့ဒါအသက်ကြီးလာတာဒါခွင့်လန်းကောင်းနေအများကြီးရှိတယ်ဆရာပြင်ဆင်ယူပြီးရဲ့နောက်ပိုင်းမှာလှုပ်ချင်တဲ့လှုပ်လေးတွေအများကြီးလှုပ်လို့ရတာပေါ့အဲ့တော့ဆရာတော့အပေါင်းလက္ခဏာဆောင်တဲ့ဟိုသဘောနဲ့မြင်ပါတယ်နော်အနောက်ဆရာပြောသလိုပေါ့ဒီကိုလက်လှုပ်ရှားလှုပ်ဖို့ကဆရာတွေလည်းလှုပ်ပါတယ်နော်ဟိုလူနာတွေကိုကိုမလှုပ်ဖဲနဲ့လူနာတွေကိုပြောနေတယ်ဆိုတာလည်းသိတဲ့ဘာဝမကြောက်ဘူးနော်အဲ့တော့ဒါတွေကိုလည်းဆရာတို့လှုပ်နေတယ်ပေါ့နော်အဲ့တော့နောက်ပိုင်းကတော့ဆရာကတော့ဟိုတက်နိုင်ကြများတော့အားလုံးဟိုအလုံးလုံးသွားမှာပေါ့နော်ဒီဒီဒီအဲ့တော့အလုံးလုံးတာတော့ကိုယ့်ရဲ့ဟိုဒီလှုပ်ဆောင်ချက်တွေကိုကြည့်ပြီးတော့ PT ဖြစ်ရတာတွေလည်းရှိတယ်ကျေနပ်အားရတယ်ဒါတွေကကိုယ့်ရဲ့ကျန်းမာရေးကိုလည်းအထောက်အကူပြုရလို့ထင်ပါတယ်ထုံနီးဒီစာပဲပေါ့လေဒီနေ့ဒီနေ့ကြည့်ရှုရဲ့ကျွန်တော်တို့ရဲ့ဟိုဒီ audience ပေါ့လေအားလုံးကလည်းမိမိပါဝင်ခြင်းမှာတက်ကြီးပုံကိုယ်တွေကိုနော်ဟိုဘလူးနီးအားဖြင့်အထောက်အကူဖြစ်အောင်လုံးမလဲဆိုတာလေးကိုဒါဝိုင်းဝန်းပတ်မှုရတာပါပဲเนาะအဲ့တော့အားလုံးမြင်တဲ့ဒီတက်ကြီးတဲ့ဒီဟာလေးများလာတယ်ဆိုတာလေ negative approach ရှိပဲမဟုတ်ဘူး positive approach ပေါ့เนาะအပေါင်းလက္ခဏာဆောင်တဲ့အတွင်းနဲ့ဆရာနောက်တဲ့နောက်ဆရာတို့မကြခင်ကြုံရတော့မယ်ဆရာတို့တက်ကြီးကပါပေါ့เนาะ aging wall เนาะ silvering wall ကိုဆရာတို့ဘယ်လိုဖြတ်တမ်းလဲဘယ်လိုပတ်မှုကူညီမလဲဆိုဆရာတို့စဉ်းစားလှုပ်ဆောင်တာအားလုံးအတွက်အတိပဲရှိပြီးတော့ငုံမြတ်တဲ့လုပ်ငန်းတစ်ခုဖြစ်ပါမယ်လို့ဆရာအနေနဲ့ပြောကြလို့ပါတော့ဟုတ်ဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာဆရာကြီးဆရာကြီးเนี่ยဒီတနားကြီး live stream မှာပြောလဲတဲ့ခါမှာလေဟို Facebook ကြည့်တဲ့ audience လေ fan တွေကလည်းတော်တော်ကြီးကိုဟိုကျမ်းမာကြီးအတိလေအဲဟိုသူတို့ရဲ့ခံယူချက်လေးပြောင်းသွားမယ်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျာတက်ကြီးတဲ့သူတွေအများလာတယ်တက်ကြီးတဲ့သူတွေကိုပြုစုပေးတဲ့အိမ်မှာရှိတဲ့အနီးအနားမှာရှိတဲ့ပြုစုဆောက်ရှောက်တဲ့သူတွေအခန်းကဏ္ဍကလည်းတဖြည်းဖြည်းနဲ့အရေးပါလာတယ်အတက်ကြီးတဲ့သူတွေအတွက်အစားအသောက်အနေထိုင်လေးတွေကိုဘယ်လိုမျိုးပြင်ဆင်ပေး
ရမလဲလူအပ်တဲ့အချိန်မှာကောက်ွယ်ဆေးလေးဘယ်လိုထိုးပေးရမလဲအဲအသက်ကြီးသွားတယ်ဒါပေမဲ့လည်းပဲသူတို့ဒီတန်ဖိုးရှိတဲ့သူတယောက်ဖြစ်နေတဲ့အတွက်ကြောင့်သူတို့ကိုအစားတောက်လေးသွားမကောင်းဘူးဒါပေမဲ့အစားတောက်လေးဝင်အောင်ဘယ်လိုလုပ်ပေးရမလဲနောက်အထူးအားဖြစ်တော့စိတ်ပန်းဆိုင်ရာကျန်းမာရေးကိုဘယ်လိုများပြုစုစောင့်ရှောက်ပေးရမလဲလူကြီးလေးမှဖြစ်တဲ့အဲdepression လိုမျိုးနောက်တစ်ခုကပါ dementia လိုမျိုးတငယ်ပြန်တဲ့ယောဂလေးဖြစ်လာတဲ့အခါမှာအိမ်မှာရှိတဲ့အနီးနားဘက်ဝေါ်ကျင်မှာရှိတဲ့ပြုစုစောင့်ရှောက်ပေးတဲ့သူတွေဟာဘယ်လိုမျိုးပြုစုပေးရမလဲအဲနောက်တစ်မျိုးကုသိုလ်တပည့်ငရဲတပိတ်သားမဖြစ်အောင်အနီးနားမှာရှိတဲ့သူတွေဟာကိုယ့်ရဲ့ခံယူချက်တွေကိုဘယ်လိုပြောင်းလိုက်ပြီးတော့သိချတဲ့တနည်းကြရင်လည်းကျွန်တော်တို့တွေဟာလည်းလူကြီးဖြစ်လာမှာပဲအဲ့တော့အဲ့လိုမျိုးဖြစ်တဲ့အခါမှာတော့ဘယ်လိုဖြတ်တန်းရမလဲကျမ်းမာရေးအသိပညာလေးဘယ်လိုများရှိရမလဲဆိုတာဆရာကြီးရဲ့ live တနာရီအတွင်းမှာတော်တော်ကြီးကိုကျွန်တော်တို့လေ့လာမှသားရပါတယ်ဆရာကြီးခင်ဗျအဲအခုလိုမျိုးဆရာကြီးဟိုပေါ့နော်ကျွန်တော်တို့ရဲ့ဒီ Facebook family ကိုဆရာကြီးမအားတဲ့ကြားကနေပြီးတော့အချိန်ပေးပြီးလာရောက်ပြောကြားပေးတဲ့အတွက်လည်းအာကျွန်တော်တို့ရဲ့ဒီ Facebook family ကိုစားအထူးပဲကျေးဇူးတင်ရှိပါတယ်ဆရာကြီးခင်ဗျအဲ Facebook အာကျွန်တော်တို့ဒီ Z Fan မြန်မာ Facebook page နဲ့ Happy ya live facebook page family ကိုစားကျွန်တော်တို့ zfan company ကိုစားလဲဆရာကြီးကိုအမြဲတမ်းဆုတောင်းပေးပါတယ်ဆရာကြီးနေကောင်းချမ်းသာပါစေနောက်ထပ်အခွင့်အလမ်းတက်တူကျွန်တော်တို့ရဲ့ live season မှာလဲဒီလိုမျိုးအဲဦးစားပေးကြတက်ကြီးဘွားဆိုတဲ့ခေါင်းစဉ်လေးနဲ့အမျိုးမျိုးသောခေါင်းစဉ်လေးလေးနဲ့ဒီတက်ကြီးတဲ့ healthy aging အကြောင်းနဲ့ပတ်သက်ပြီးတော့လဲချမ်းသာရေဘူးတူတာတွေကိုဒီထက်မကဟောပြောဆွေးနွေးပေးနိုင်ပါစေလို့ကျွန်တော်တို့လည်းဆုတောင်းပေးတူအမြဲတမ်းလဲကျွန်တော်တို့တောင်းဆိုပါစေဆရာကြီးခင်ဗျအဲကျွန်တော်တို့ဒီ Facebook live season ကိုတော့ CFM မြန်မာ Facebook page နဲ့ Happy Life Facebook page ကနေအချိန်နှစ်တပြေးညီတင်ဆက်ပေးနေတာဖြစ်ပါတယ်။အဲဒီ season ကိုအကူအညီပေးဖို့ပေးထားတာကတော့ vitamin နဲ့သတ္တုဓာတ်22မျိုးပါဝင်တဲ့ Austria နိုင်ငံထုတ်အစစ်မြစ် RC ဖြစ်တဲ့ Supravet အစစ်မြစ် RC ကနေပြီးတော့ဒီကအကူအညီပေးဖို့ထားတာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ Facebook live လုပ်နေတဲ့အချိန်မှာ Facebook live ကိုလူဦးရေအနည်းဆုံးနဲ့ကျွန်တော်တို့ COVID-19 ကာကွယ်ထိန်းချုပ်ရေးနည်းများတိုင်းစည်းကမ်းချက်များတိုင်းကျွန်တော်တို့အထူးလိုက်နာပြီးတော့ကျွန်တော်တို့ Facebook live ကိုလုပ်နေတာဖြစ်ပါတယ် Facebook live ကိုလာတဲ့သူတွေအကုန်လုံးကလည်း master ထားပါလေအမ်ကျွန်တော်တို့ဟင်းချက်လေးဆောင်ထားပါလေအကုန်လုံးကလည်း COVID-19 ကာကွယ်ဆေးလေးထိုးထားပေးသားလူတွေဖြစ်ကြပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအဲဒီနေ့ Facebook live season ကိုကြည့်နေတဲ့အဲ Happy Life Zifan Happy Life Facebook page Zifan မြန်မာ Facebook page ဖန်လေးအကုန်လုံးလည်းညီကောင်းချမ်းသာကြပါစေအဲပြီးတော့ကက်ကြီးသုံးပါးကိုလည်းကြော်လွှားနိုင်ကြပါစေလို့ဆုတောင်းရင်းကျွန်တော်တို့ရဲ့ Facebook live season ကိုဒီမှာပဲညီကောင်းချုပ်ပြစေခင်ဗျာကျွန်တော်ဒေါက်တာကျော်နိုင်လင်းဖြစ်ပါတယ်ခင်ဗျာ